Sono canali sadhana moda tali. Namo tata bhagavato arahato sammasambuddhata. Namo tata bhagavato arahato sammasambuddhata. Namo tata bhagavato arahato sammasambuddhata. ဘာမေဆွေအားလုံးမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်တို့ဒီသင်္นานမှာကြွားလာကြတဲ့ကျွန်တော်တို့အသက်အရွယ်ကြီးတဲ့လူကောင်းအပြင်ကြီးတဲ့ပုဂ္ဂိုလ်တွေကျွန်တော်ကြိုသေးလေးစားစွာဖြင့်နှုတ်ခွန်းဆက်တာပါတယ်အသက်အရွယ်ပုဂ္ဂိုလ်လက်လေးစားစွာဖြင့်နှုတ်ခွန်းဆက်တာဒီနေ့ကတော့ကျွန်တော်30ခွန်းချိန်မြောက်ဝီချီပိုင်းမှာပြီးကနေလေးဖြစ်လာပါပြီအဲ့ဒီဝီချီပိုင်းလေးကိုမစခင်ဒီနေ့ကျွ
ူတူခြားခြားပုံပုံတူပေါ်လာလေဆရာမတော်လာလာဝင်ကျွန်တော်အခုအာဂုံနေဆာမွေးဖြစ်နေတာကျွန်တော် guide ပေးနေတဲ့ဆရာမပါပဲဘာဖြစ်လို့သူ့ကိုအဲ့လိုပြောပြလဲဆိုတော့ဓမ္မမိတ်ဆွေတို့ကျွန်တော်တို့အကျိုးကြောင်းလေးဘုဒ္ဓတာလေးလည်းရောက်ပမာပြည်မှာကျွန်တော်တို့ပြိဗကတရာဆာမွေးကိုကျင်းပတာထေရဝါဒနိုင်ငံတွေအားလုံးထဲမှာကျွန်တော်တို့ပမာပြည်ကထူးထူးခြားခြားပြီးဒီမှာအာဂုံဆောင်ပွဲရောဒီကတော့ဘောပြုလုပ်တဲ့နိုင်ငံကျွန်တော်ပမာနိုင်ငံတိုင်းနိုင်ငံလည်းရှိပါတယ်အဲ့တော့ဗိဓမာရဲ့တင်ဂီတာလေးကိုကြည့်မယ်ဆိုရင်တိပရိကတာရသွားတဲ့ပုံပေါ်လေးပါဒီကတီဗီတော့လဲဆိုလို့ရှိရင်ဒါတိပရိကတာနှစ်လက်ဆိုလို့ရှိရင်တွေ့ပြီးကတစ်ခုဆိုလို့ရှိရင်တစ်ခုပြိရိကတဘုံဆောင်ပေါ့ဒီဟာလေးကကလပ်ကလေးကဆောက်ကလေးတော့ဓမ္မမိတ်ဆွေတို့ယုံကြည်ခြင်းမှညွန်ကြည့်မယ်ဗမာပြည်မှာရှိတဲ့တချို့သောပုံပေါ်တွေကပိရိကသုံးပုံဆိုရင်သူကစာအုပ်သုံးအုပ်ပဲချက်ရတယ်လို့ထင်တဲ့လူတွေအများကြီးရှိတယ်။အဲတော့ကျွန်တော်တို့အဲ့ဒါလေးအကြောင်းကိုလည်းနည်းနည်းလေးပူတရကျွန်တော်တို့ဒီမှာသင်တန်းနဲ့လည်းတက်ဆိုင်တဲ့ပကြောင်အဲ့ဒါလေးကိုကျွန်တော်ဒီနည်းနည်းလေးတင်ပြခွင့်ပေးပါလို့။အဲတော့ပိရိကသုံးပုံဆိုတာအထိမ့်မှအနေနဲ့ကလပ်ကလေးပေါ်မှာစာအုပ်လေးသုံးအုပ်တင်ထားလို့တချို့လူတွေကပိရိကသုံးပုံဆိုတာသုံးဝင်ပြီးဒီမှာသုံးအုပ်ပဲချက်ရတာပဲလို့ထင်ကြလို့လေ။အဲ့ဒါအဲ့ဒီအကြောင်းလေးနဲ့ပတ်သက်လို့ကျွန်တော်နည်းနည်းပပလေးကျွန်တော်ပြောပြချင်လို့ပါ။ကျွန်တော်အရာနဲ့ပတ်သက်ပြီးတော့ညကျွန်တော်ဗိဓမာနဲ့ပတ်သက်လို့ဓမ္မမိတ်ဆွေတို့လည်းသိအောင်တို့တို့စာရီချက်ကြလဲဆိုတော့ကျွန်တော်ဗမာနိုင်ငံမှာတိရကတရာကိုဥဆောင်ပြီးတော့လုပ်ပေးတာနိုင်ငံတော်အစိုးရတာရာရေးဝန်ကြီးဌာနနဲ့ပြီးလုပ်ပါတယ်နှစ်တိုင်းနှစ်တိုင်းဆိုလို့ရှိရင်ကျွန်တော်တို့စက်တင်ဘာအောက်တိုဘာလကနေစပြီးတော့ဗိဓမာကျွန်တော်တို့ဗိဓမာဘုတ်လေးဗိဓကသုံးပုံပေါ့အာဂုံဆောင်တဲ့စာပြန်ပွဲအဲ့ဒီစာပြန်ပွဲကနိုင်ငံတော်အစိုးရနေပြီးတော့ကြီးမှုကျင်းပတဲ့အတွက်ကြောင့်ရတဲ့ပုံကိုယ်တွေကိုတပုံဆောင်နှစ်ပုံဆောင်သုံးပုံဆောင်ဆိုလို့ရှိရင်အဲ့ဒီပုံကိုစာအောင်သွားတဲ့ယဟန်နဲ့သူ့ရဲ့ကပ္ပိယအတွက်ကိုတနိုင်ငံလုံးမှာအဲကုန်းကြီးလေးခီးသွားမယ်ဆိုရင်သူက free တသက်လုံးပြီးရင်ပါသုံးပုံစလုံးကိုအောင်ထားတဲ့ပုံကိုဆိုလို့ရှိရင်သူ့ရဲ့မိဘတွေကိုပါအစိုးရနေပြီးတော့အဲဒီမတည်မချင်းသူတို့ထောက်ပံ့ပေးတဲ့တော့ရှိပါတယ်အဲ့တော့နိုင်ငံအစိုးရကြီးမှုကျင်းပတဲ့အာဂုံစာပြန်ပွဲဆိုတော့ตัวซามเวลကိုတခါဖြစ်လို့ရှင်ကဘာမှာအရှိအကြဆုံးဆာမွေးတဲ့မှာဆိုရင်ကျွန်တော်အဲ့ဒီအပိဓမ္မာဆာမွေးကအရေးဟိုအကြဆုံးပေါ့တခါဖြစ်မယ်ဆိုလို့ရှင်33ရက်အနည်းဆုံးဖြစ်ရတယ်33ရက်မှာအာဂုံရောကျွန်တော်အာဂုံဒီပဲ33ရက်နောက်ပြီးတော့ကရေးပြရတခါလမ်းမှာပေါ့လေအဲ့တော့ကျွန်တော်ပြောချင်တာကဒီစာပြန်ပွဲက33ရက်တောင်ကြာတယ်ဘေးက3ပုံကိုတချို့ကစာအုပ်3ပုံပဲချက်ပြီးတော့အောင်သွားတယ်ထင်လို့အဲ့ဒါလေးကိုကျွန်တော်နည်းနည်းလေးရှင်းပြခြင်းလို့ပါဒီဘိက္ခာသုံးပုံကိုဖြည့်မယ်ဆိုလို့ရှိရင်အခုလောလောဆယ်သူတို့သတ်မှတ်ထားတဲ့စီကံချက်ကယဟန်တန်ကာဒီပဲဖြည့်လို့ရတယ်ခင်ဗျာကျွန်တော်တို့မေတ္တိလာရင်နေလူပုဂ္ဂိုလ်ကိုဖြည့်ဆိုခွင့်မရှိဘူးဖြည့်ခြင်းနဲ့ဆိုလို့ရှိရင်ယဟန်ဝတ်ပြီးတော့မှယဟန်တန်အနေနဲ့တော့ပြီးတော့ဖြည့်လို့ရတယ်ဘာလို့လဲဆိုတော့ TV အောက်မှာသူကထိုင်ပြီးတော့ဖြည့်ရတဲ့အတွက်ကြောင့်မလို့ဒီပုဂ္ဂိုလ်တွေကယဟန်တန်ကာဒီပဲဒီဘိက္ခာသုံးပုံဖြည့်ခွင့်ရှိပါတယ်လို့ကျွန်တော်တိလာရှင်နေလူပုဂ္ဂိုလ်တွေမဖြည့်ရဘူးအဲ့တော့သူတို့ဘာတွေချက်ရလဲဆိုတော့တုတ်ဝင်ဤပြီးတမှာသုံးချမ်းပါတုတ်တန်ဒေသနာတော်ကစာအုပ်ကကျော်သုံးချမ်းပေါ့စာအုပ်ကသုံးပုံတအုပ်တအုပ်မှာ236မျက်နှာဒီအုပ်ကနောက်ဒီပါနဲ့ဆိုဒီတုတ်တန်တစ်ခုကိုကြက်မယ်ဆိုလို့ရင်စာမျက်နှာစုစုပေါင်း989မျက်နှာအဲ့ဒီသူတို့ရဲ့စာအုပ် size ကကျွန်တော်ဒီ A5 ကနည်းနည်းလေးကြီးတယ်ဆိုရှိရှိလေးခုဒီမှာကျွန်တော်ရှားရီပဋ္ဌာန်းညွတ်တဲ့စာအုပ်ဒီလောက်အဲ့လောက်ရှိတယ်အဲ့ဒါမျိုးကို989မျက်နှာအလွတ်အာကုန်ချက်ရပါတယ်တဲ့လို့လေတုတ်တန်
ဝင်းကြီးကြတော့ပို့ပြီးတော့များလာတော့စာမျက်နှာပေါင်း2260လို့ချက်ချက်ပြီးတော့လည်းပြီးတယ်အဲ့ဒါတွေကိုသူကအာကုန်နဲ့အောင်တော့မှရေးပြင်မှာတခုချင်းရဲ့အ내အတိတ်ပဲတွေသဘောတရားတွေကိုအကုန်ဖြင်းရတော့အဲ့ဒီစာမျက်မှာကျွန်တော်တို့ဟိုဟာအောက်မှတ်ကအဲကျွန်တော်တို့ဟိုနဲ့55ရာမှာအောင်တယ်ကျွန်တော်တို့ရိုးဆောင်ပွဲတွေရဲ့70တန်းလို့ပါလို့ဆိုတာအမှတ်40ကျန်ရင်အောင်တယ်သူက85မှာရမှာအောင်တယ်75အထက်ဆိုရင်တော့ပုံလူပေါ့လေအဲ့ဒီလိုဆရာတော်တွေဆိုတော့ဖြေကြတဲ့အခါကျတော့အာကုန်ရပြီမယ်လို့ရေးပြင်မှာချက်ချသွားတဲ့ပုံစံတွေကြောင့်တိပိကန္တရာရတဲ့ပုံစံတွေကအခုပမာဒီမှာအာလုံက15ပါလား16ပါလားဒီလောက်ပဲရှိပါသေးတယ်မင်းကဆရာတော်ကြီးကတော့ပထမအဆုံးပေါ့လေအဲ့တော့အမိတမာကိုကျွန်တော်ဖြေမယ်ဆိုရင်မိတမာ9ချမ်းရှိတယ်လေစာအုပ်အနေနဲ့လုပ်လိုက်မယ်ဆိုရင်တော့အမှန်စာအုပ်ကတော့73ဟုတ်ပဲတို့ရာတွင်ဒီနှုတ်ကပေါင်းထားတဲ့ကြောင့်မလို့အဲ့ဒီအဘိဓမ္မာတစ်ခုတည်းကိုပဲဖြည့်မယ်ဆိုလို့ရှိရင်စာမျက်နှာ4989မျက်နှာအလို့ကျရပါဠိအဲ့လိုကျတော့အဲ့ဒါတွေအောင်သွားတဲ့ခါကျအားလုံးစုစုပေါင်းတိပိဋကတရဘွဲကိုရဖို့ပြဆိုလို့ရှိရင်အဲ့ဒီစာမျက်နှာပေါင်း8026ခုကိုပါဠိတော်တွေအာကုန်ချက်အတိဘယ်ရေးပြတွေကုန်ဖြည့်ပြီးတော့မှအခါကျတော့မှဒါအာကုန်အောင်တာပဲရှိသေးတယ်နောက်ရေးပြဖြည့်ရတော့အဲ့တော့ဘယ်လိုဖြစ်လာလဲဆိုတော့ဒီဟာတံဃာတွေပဲရသော်ဖျားပြီးကတော့လေးလာပိုင်းမှာရှိခဲ့တယ်အဲ့ဒါကိုမင်းကွန်တိပိကဆရာတော်ဦးဝိစရတာရပိဝန်တန်တယ်အရင်ဦးနုခေကကျွန်တော်ကြားဦးမှာပါစာဘူးတွင်တယ်စာဘူးတွင်တို့ဟင်္ဒရာဦးမြတို့နိုင်ငံရေးပုဂ္ဂိုလ်တွေကနေပြီးတော့ဒါကတော့တဘာဝမကြဘူးလူတွေလည်းပဲလေးလာပိုင်းကွန်ရှိတာပေါ့ဆိုပြီးတော့သူတို့ကဆရာတော်ကြီးဦးဆောင်ပြီးတော့1309ခု1947မှာကျွန်တော်တို့မမွေးခင်ပေါ့အဲ့ဒီမှာရန်ကုန်မြို့မှာအပြည့်အစုံမှာပြန်ပွားရေးအတင်းဆိုပြီးဆရာတော်ကြီးတည်ဆောင်လိုက်ပါတယ်။အဲ့ဒီတည်ဆောင်လိုက်ရွယ်ချက်ကဒီဆောင်ဝဲကိုလူတွေလည်းဖြစ်လို့ရတယ်၊မေတီလာရင်တွေလည်းဖြစ်လို့ရတယ်၊ယဟန်တွေလည်းဖြစ်လို့ရတယ်။အဲ့တော့ယဟန်တွေကတော့ဘလို့လားဖြစ်လဲဆိုရင်ဟိုတကယ်ဒီပိကန္တရာဆောင်ဝဲကြီးကိုသွားမဖြစ်ခင်လာနှွေးတဲ့သဘောပေါ့။သူတို့ဒီမှာလာ practice လာလုပ်ခြင်းဖြေခွင့်ရှိတယ်။အောင်လို့ရှိရင်လည်းသူတို့ဝိထုဒီပိုင်းဆက်ကပ်တယ်ပေါ့။အဲ့ဒီအခါကျတော့ဘလို့ဖြစ်လာလဲဆိုလို့ရှိရင်နိုင်ငံတော်ဆိုးရနေပြီးတော့we need တော့တုတ်တန်လို့ဆိုတော့လူပုဂ္ဂိုလ်တွေနဲ့မသက်ဆိုင်တဲ့အတွက်ကြောင့်အဘိဓမ္မာကိုပဲလုပ်ပါဆိုတော့အခုကျွန်တော်တို့အဘိဓမ္မာတက်တက်ကိုပဲဖြည့်ခြင်းနဲ့လေ့လာခြင်းနဲ့ဆိုရင်အဲဒီရန်ကုန်မြို့မှာရှိတဲ့အဘိဓမ္မာပြန်ပေါ်ရေးအတင်းကြီးအဲ့ဒါကဆရာတော်ကြီးတိရစ္ဆာန်ဆရာတော်ဦးစရတာရပိဝန်သားနဲ့အရင်ဆိုကဒီထောင်ထားခဲ့တော့အဲ့ဒါကြီးကနှစ်ပေါင်းအခု54နှစ်ရှိလာပါအဲဒီတော့အဲ့ဒီမှာပုဂ္ဂိုလ်တွေကလာပြီးတော့ဖြေကြတဲ့ပုဂ္ဂိုလ်တွေယဟန်တွေရှိတယ်တိလာရှင်တွေရှိတယ်လူပုဂ္ဂိုလ်တွေရှိတော့အရှင်းတွေခွဲကြလာအရှင်းတွေခွဲကြတော့ယဟန်တွေအနေနဲ့ဖြေမယ်ဆိုလို့ရှိရင်ခုနကကျွန်တော်ပြောခဲ့တဲ့စာမျက်နှာ4989ခုကိုအပြည့်ဖြေရတယ်ဒီမှာအတူတူပဲဟိုဘက်ကတိပိကတရနဲ့ဒီဘက်မှာဒါပဲဒီဘက်ကအောင်တဲ့လူတွေကပုဂ္ဂလိကဖြစ်နေတယ်ကြောင့်မလို့ပြီးတော့ပြန်ပေါ်ရေးအသိအအောင်တဲ့လူကြရင်သူကအဘိဓမ္မာတစ်ခုပဲဆိုဖြေလို့ရတယ်ဝိနည်းတွေတုတ်တန်နေမပါတော့အဲ့တော့ယဟန်နေဆိုလို့ရှင်တော့အတိအကျခိုးဘက်ကအတိုင်းဖြေရတယ်ကြောင့်ဆိုတော့စာမျက်နှာ4989ခုကိုဖြေရပါတယ်အားကို။ဟောတိလာရှင်နေကြတော့အဲ့ဒီယဟန်တန်ဃာတွေဖြေရတဲ့4989မျက်နှာရဲ့၃ပုံ၂ပုံကိုဖြေရတယ်မေတ္တာရှင်နေ။ကျွန်တော်တို့လူတွေအခုကျွန်တော်တို့သွားဖြေနေတာ၃ပုံ၂ပုံကျွန်တော်ဖြေရတယ်လေ။အဲ့တော့တန်ဃာတော်တွေဆိုလို့ရှင်အထက်ပါပြီးပြန်ခုနကျန်ဆက်နှစ်အုပ်ကိုသမီးနာ4989ခုကိုအပြည့်အစုံဖြေရပါတယ်တဲ့ပြီးမှပြန်ပေါ်ရေးအသင်ရဲ့တက်တန်းတစ်လျှောက်အဲ့ဒီအပြည့်ဒီမှာ9ကျန်းလုံးအောင်မြင်တဲ့တန်ဃာတို့ဒီနေ့ဒီတပါးမှမရှိသေးဘူးအပြည့်ဒီမှာပြန်ပေါ်ရေးအသင်ကကျင်းပတဲ့ဆောင်ဝဲကိုဟိုတိပိကတရရတာတော့ဒါအကုန်လေအဲ့တော့ကျွန်တော်ဒီအပြည့်ဒီမှာပြန်ပေါ်ရေးအသင်ကြီးမှာ72အုပ်ကိုအခုဒီအာဂုံဆောင်တဲ့ပုဂ္ဂိုလ်ဟာယဟန်လည်းမရှိဘူးတိလာရှင်လည်းမရှိဘူးလူတွေလည်းမရှိခဲ့သေးဘူးအဲ့တော့တိလာရှင်ဆရာလေးတွေဆိုလို့ရှိရင်အဲ့ဒီအပြည့်ဒီမှာ9ကျန်းရဲ့သုံးပုံနှစ်ပုံဆိုတော့စာမျက်နှာ3324မျက်နှာလောက်ကိုသူတို့အာကုန်ဖြေရပါဖြေဆိုတဲ့အခါမှာလည်းနှစ်ကတော့အကန့်အသတ်မရှိဘူးကြားတယ်လူကြားတယ်ပြန်ဖြေရတယ်ဒါပေမဲ့တစ်ခုပဲရှိရ1နဲ့ဆရာဖြေတာအဲ့ဒီတိလရှင်လေးတွေကတန်ဃာတော်အစဉ်အပြည့်ကိုဖြေမယ်ဆိုရင်ကိုယ်ခွင့်မပေးဘူးကျွန်တော်ဗုဒ္ဓဘာသာမှာကနည်းနည်းလေး discrimination ရှိတယ်လေတတိထားမိလားမသိဘူးဆရာတော်တွေဖျားကမှဆိုရင်တက္ကသိုလ်ရှေ့ကိုတို့တက္ကမတွေနောက်ပါတော့အမှန်အလို့တည်းရှိတယ်ဟုတ်ဦးဆောင်ဘက်ဖြစ်လို့ရှိရင်လည်းပဲခုံနံပါတ်ဒီမှာအမျိုးသမီးကဟိုဖျားနေတယ်ဆိုမျိုးသမီးကနောက်ပါပဲထားတယ်အဲ့ဒါကိုကျွန်တော်တို့မြင်ရအောင်ဟိုကျွန်တော်စိတ်ထဲမှာသဘောမကျတာအဘိဓမ္မာကိုဆောင်ဘက်ဖြေမှသင်ရမယ်ဆိုတာလည်းရှိတယ်အဘိဓမ္မာကိုလူတွေသင်လို့ရှိရင်အထင်မကြီးဘူးဆိုတာလည်းရှိတယ်
တော့အဲ့ဒါလေးတွေကဒါဒမန်ဒရယ်လေးတွေဖြစ်တာပေါ့နည်းနည်းလေးတော့တတိထားရလေအဲ့ဒါလေးတွေမလုပ်သိဘူးမေတိလရှင်တွေကဖြည့်ကျင်းတယ်ဆိုရင်ဖြည့်ခွင့်ပေးပါလားမပေးဘူးအခုတည်းကကိုဒီအပြီးမှာပြန်ပွားရေးအသိရလဲပဲမပေးမပေးတာလဲဘာဖြစ်လို့ဆိုတော့ဒီဘက်ကဆရာတို့ကြီးတွေကထိန်းချုပ်ထားတာကိုအဲ့ဒီတော့ဘယ်လိုဖြစ်လာလဲဆိုတော့မေတိလရှင်တွေကတန်ဃာတော်အဆင့်ကိုအပြီးမှာတပုံလုံးကိုအာကုန်ဆောင်ဖို့ကအခွင့်အရေးမရကြဘူးရင်းနေတဲ့အချိန်မရသေးဘူးအဲ့တော့လူပုဂ္ဂိုလ်တွေတန်းမှာခုနဒေါ်ထလာဝင်းကကျွန်တော်တို့ခုနလူပုဂ္ဂိုလ်တွေသုံးဖို့တမောသူကအာကုန်အောင်သွားပြီးအခါကျတော့တပည့်တော်တွေကိုဆက်လက်ပြီးတော့လေ့လာပြရစီအဲ့တော့ဝဲဒီလည်းမပေးပါနဲ့ဒီမှာကိုလေ့လာခွင့်ပေးပါဆိုတော့သူ့ကိုဖယ်ချတယ်ဖယ်ချတော့အယူပြန်ခံရတာပေါ့တရားတရားရှိနေတဲ့ပုဂ္ဂိုလ်တယောက်ကိုမလုပ်ပါနဲ့မလေ့လာပါနဲ့လို့ပြောတာမသိတော့ပါဘူးဆိုတော့နောက်ဆုံးကလူပုဂ္ဂိုလ်တွေအမျိုးသမီးတွေကတန်ဃာတော်အဆင့်ကိုဖြေခွင့်ပေးလိုက်တာဖြေခွင့်ပေးလိုက်တော့ဒီဆရာမကသူဖြေတာအဲ့တော့ဘလို့ဖြစ်လဲဆိုလို့ရှိရင်သူ့ရဲ့စီကံကဆိုတော့အခုကျွန်တော်တို့ခုနအပြီးဒီမှာစာအုပ်22အုပ်လေဒီမှာလေ22အုပ်အဲ့ဒီ22အုပ်ကိုလူပုဂ္ဂိုလ်တွေဆိုရင်ကျွန်တော်တို့ရိုးလူပုဂ္ဂိုလ်သုံးပုံတစ်ပုံကိုကျွန်တော်ချက်ရတဲ့အခါကျတော့သုံးပုံတစ်ပုံအောင်သွားပြီဆိုလို့ရှိရင်ကြံနေတဲ့ဟာကိုပဲဆက်ဖြစ်လို့မရဘူးတန်ဃာတော်ဆင့်ဖြစ်ရင်ဟိုအစကနေပြန်ဖြစ်ရတယ်နှစ်ခါပြန်ဖြစ်ရတယ်အဲ့တော့ဆရာမကအဲ့ဒီလူပုဂ္ဂိုလ်အရှင်တွေကိုသူဖြေတာ9နှစ်ကြောင်ဖြေရတယ်9နှစ်ကြောင်ဖြေပြီးတဲ့အခါကျတော့ကိုကလူပုဂ္ဂိုလ်အရှင်သုံးပုံတစ်ပုံကိုကအောင်ထားပြီးတော့ကြံတဲ့သုံးပုံနှစ်ပုံဆိုတော့မရဘူးအကုန်ပြန်ဖြေရတော့နောက်ထပ်10နှစ်စာပြန်ကြက်အားလုံး18နှစ်သူပြန်ကြက်အဲ့တော့ပြန်ကြက်တဲ့အခါကျတော့အဲ့ဒီဖြေနေတဲ့အထက်မှာအဲ့တော့ဆိုရတဲ့သဘောကအဲ့ဒီသုံးပုံတစ်ပုံကိုကြက်လိုက်မယ်ဆိုလို့ရှိရင်ပွေးတဲ့ပေးတဲ့ဘွယ်ကမဟာအာဘိဓမ္မိကကလျာဏညာတစားဆိုတာဒါအခြေခံပွဲပဲဒီကြမ်းထဲမှာအာကုံကဂုံလူရမယ်ရေးပြဂုံလူရမယ်ဆိုသူ့ပွဲတွေကအထက်မှာရှိနေတယ်ပေါ့ဖားပါတော့အဲ့တော့ကျွန်တော်ရိုးလူပုဂ္ဂိုလ်တွေ1662မျက်နှာကိုအောင်ပြီးပြင်မယ်လို့အပြီးဒီမှာခုနှစ်ချက်အပြည့်ကိုပြန်ဖြည့်ခြင်းဆိုတော့အစားအနေပြန်ပြီးတော့ဖြည့်ရပါတယ်အဲ့တော့ဒီဆရာမဒေါက်တာလာဝင်းကသူကအဲ့ဒီဟာတွေကိုမဖြည့်ခင်အပြီးဒီမှာကိုစားလေ့လာပြီးတော့တန်ဃာတွေဖြည့်တဲ့ဟိုပထမငယ်ဆောင်ဝတ်တော်ဖြည့်တယ်အောင်ထားပြီးတာပြီးတော့ပထမငယ်လည်းအောင်ထားတယ်အဲ့တော့သူကလူပုဂ္ဂိုလ်တွေအတွက်ကိုဝင်င်းဖြစ်ပြီးတော့အောင်တဲ့အခါမှာအရင်နေ့တည်းထိဗမာပြည်တပြည်လုံးမှာယောက်ျားမိန်းမအဘိဓမ္မာတပုံလုံးကိုအပြည့်အစုံအာကုန်ဆောင်ပြီးအောင်ထားတာသူတယောက်ပဲရှိသေးတယ်အဲ့တော့ချင်းမြင့်သားတဲ့လူဘယ်လိုကျွန်တော်ကဒီမှာဆရာမအကြောင်းနည်းနည်းလေးကျွန်တော်ကဟိုကွန်ပျူတာအနေနဲ့ကျွန်တော်ပြောပြချင်လို့အဲ့ဒီဒေါ်နာလဝင်းဆိုတာကသူကရန်ကုန်သူလူရေကျောင်းကလေးကရထားတာအင်ဂျင်နီယာဒေါ်ဝင်းလို့သိမလားမသိဘူးအဲ့တော့ဘာနဲ့ BN electronic ရတာလေအသက်နဲ့43နှစ်အရွယ်မှာစပြီးတော့စာပြေလေးလေ့လာလေ့လာပြီးရခါကျတော့အဲ့ပထမငန်းတန်းနဲ့သူအောင်းနေအောင်းပြီးရခါပြီးမှပြန်ပေါ်ရေးအသိဉာဏ်မဟာအဘိဓမ္မာလူပုဂ္ဂိုလ်ရေးစဉ်သူစတင်လေ့လာ9နှစ်ကြာတယ်9နှစ်ကြာပြီးတော့ကအောင်းသွားတော့သူကနောက်အယူခံနဲ့သူ့ကိုလေ့လာကုန်ပြီပါနောက်ဆုံးကျတော့သူ့ကိုခွင့်ပေးလိုက်တဲ့အခါမှာသူကဖြေသွားတဲ့ဒီအဘိဓမ္မာအာဂုံကိုဖြေပြီးတော့ရေးပြီးဖြေတဲ့အခါမှာအမှတ်တရတိတ်ပြီးတော့ကောင်းလွန်းတော့ဣပိကတရဆရာတော်ရောဆရာတော်မြတ်တတ်တတုဘက်ကိုဘွဲတဲ့ဘွဲထတ်ချင်းပြန်ဖြေရခါရတော်လွန်းတော့ရဟန်းနေတော့လက်ဖြားခါယူရတယ်အဲ့လောက်ကြောင့်တော်တဲ့ခါကျတော့သူကဘွဲတဲ့ဘွဲလက်ထပ်ပြီးတော့ရတယ်အဲ့ဒီဘွဲကဘာလဲဆိုတော့အေကဝီရပဓာဏနေရသာဂရဝိတုတဲ့ဘွဲအဲ့ဒါတော့ကျွန်တော်တို့မနေချက်ရတယ်သူ့ဘွဲရဖို့လေသူ့ဘွဲခေါ်တတ်ဖို့အဲ့တော့အဲ့ဒီဘွဲကိုလည်းသူကရတယ်အခုသူကပထမပြန်ဆောင်ဝဲကိုသူဖြေဦးမယ်တဲ့ဆိုတော့ကျွန်တော်တို့အဲ့ဒီစံနှစ်အုပ်ကိုအခုစူးစမ်းပြီးတော့ချက်ပြီးတော့ဖြည့်နေတဲ့လူတွေက10အုပ်ပြီးသွားပြီပေါ့10အုပ်ပြီးသွားတဲ့ပုဂ္ဂိုလ်ကအခုဒီဗမာပြည်တွင်တော့9ယောက်ပဲရှိသေးတယ်။အဲ့ဒီ9ဦးထဲမှာယဟန်း3ဦးရှိတယ်။ဆရာဒေါက်တာဦးဝင်းရွှေဆိုတာအဲ့ဒီဆရာပဲသူရှိတယ်။ဒေါက်တာလောင်ဝင်းကလည်းရှိခဲ့တယ်ပေါ့။အဲ့တော့သူက10အုပ်အဆင့်ထိကိုအောင်ထားတဲ့လူ။အခု10နှစ်အုပ်ကိုအောင်သွားတာကတော့ဒေါက်တာလောင်ဝင်းတယောက်ပဲရှိပါသေးတယ်တဲ့။ဆိုတော့ကျွန်တော်ကလေအဲ့ဒါဘာဖြစ်လို့လဲဆိုတော့ပြောပြချင်တာကဆရာမကျွန်တော်ကသွားပြီးတော့သူ့ကိုသွားတွေ့တဲ့အခါကျရင်အဲမတန်မောက်ကိုတခါတည်းဟိုကဖြစ်ပုတ်ကောင်းတယ်ဟိုစာစိတ်တဘောတာသူ့ကြည့်သွားတယ်စကားပြောတာတလုံးချင်းအစား तू တစ်ဖက်သားပေါ်မှာအပေါ်စီးကပြောတဲ့စကားလုံးကိုတစ်ချက်မှမရှိဘူးပြည့်ဝတဲ့ပုံကိုရင်းများလေစကားပြောပြီးဆိုရင်အများရန်အောက်ကပဲအခုတော့မှ तू ကဘာလဲဆိုရင်ကျွန်တော်တို့ဒီမှာပေးနေတဲ့တင်တန်းကို तू ကဆရာတဲ့ဆရာဒီမှာပြင်းနေတဲ့တန်တန်းလေးတို့ကျမလည်းဘုသူရရအောင်လေဆရာတရားတွေကိုကျမနားပါလေနားပါတယ်မပြောပါနဲ့နားဆောင်ပါလို့မပြောဘူးနားပါလေတဲ့အဲ့ဒါကို30ခွန်ပြီးလို့ရှိရင်ဘာတွေလာအောင်လဲပေါ့သူကမေးတယ်ပေါ့အဲ့တော့ဆရာမက
သိက္ခူတဘာဝဟိုစိတ်တဘောတာပြည့်ဝတဲ့ပုဂ္ဂိုလ်ကျွန်တော်ကိုပြောတယ်ဒီမှာကျွန်တော်မှာစာတင်ပေးမယ်လို့မရှိဘူးရှင်လာပါတဲ့သူတင်ပေးပါမယ်တဲ့သုံးလအတွင်းနဲ့ခရစ်တောက်သူတင်ပေးပါမယ်ဆိုကျွန်တော်လည်းသုံးလဆိုတော့ဘာမှမနေနိုင်ဘူးလေအဲအဲ့ဒါကြောင့်ဒီဆရာမကအမနာတော်တယ်ဒီကျွန်တော်တို့ဂုံယူဖို့ကစတန်ပေါင်း60နီးပါးရှိတဲ့ဗမာနိုင်ငံမှာသူတယောက်ပဲရှိသေးတယ်ဆိုတော့ပြောပြချင်အဲ့ဒါအမျိုးသမီးအဲ့တော့ကျွန်တော်ကပြောချင်တယ်ဆိုတော့ကျွန်တော်တို့ဓမ္မမိတ်ဆွေတို့အခုဒီမှာလေအဓိကတင်ပြချင်တာအခုကျွန်တော်တို့တင်နေရတာကအခုနဆင့်တန်းရှိတဲ့ဆာမင်နာ4989ရောက်အနှစ်ချုပ်လိုက်တဲ့ခါကျတော့အဲ့ဒါကြီးအဘိဓမ္မတာတင်ခဲ့တင်ခါကျန်တင်းကျူကျန်ဆာလက်တန်းကထာတဲ့တေးလွန်းလို့အဲ့ဒီတေးတာလေးမှာကျွန်တော်မှမနေချူသားပြလို့နေရကျွန်တော်ပြောချင်တာလေဒေါ်ဝမိတ်ဆွေတို့အခုလောအဘိဓမ္မတင်ခွင့်ရတဲ့အခါကျရင်အဲ့ဒီအခွင့်အရေးလို့လက်မလွတ်ပါစေနဲ့လို့ဘာပြောရလဲဆိုတော့ကျွန်တော်ကအခုတင်နန်းဆောက်ခွင့်တော့ကျွန်တော်က31ယောက်ရှိတယ် register အခုဆိုတော့တဝက်တောင်တင်မရှိခင်တော့ဒါလည်းဗမာပြည်ကိုပြန်တဲ့လူတို့ကလေးမွေးတဲ့လူတို့ရှိတာပေါ့လေတို့ရတယ်ရှိနေတဲ့ပုံပုံလေးတွေကအဲ့ဒီဟာလေးတွေကိုခုနဒေါ်လာလဝင်းတို့နဲ့ရှင်းလိုက်လို့ဆိုရင်ကျွန်တော်တို့ကအဲမြို့ပုံလောက်ပဲရှိတယ်အဲ့တော့ဘာမှကျွန်တော်တို့မှဒီအပင်ပန်းခံတာလေးပါလေတခြားပုံပုံတွေနဲ့ရှင်းလိုက်ရင်မပြောပါတော့ဒီတင်နန်းလေးကိုတော့ပြောင်းတက်ပါလို့ကျွန်တော်ကမေတ္တာရပ်ခံခြင်းနဲ့သဘောပါပါဘယ်လိုဆိုတော့ကျွန်တော်တို့ဒီမိဒမာတွေလေ့လာတဲ့အခါကျရင်လေဒီဆရာမကလည်းပဲတင်တန်းတွေတက်ပြီးတော့သူလေ့လာတာမဟုတ်ဘူးသူ့ဘာသူစာအုပ်ဖတ်သူ့ဘာသူစာအုပ်တွေပြီးဖြည့်သွားတာတက်ကိုတော်တာအဲ့တော့သူကကိုချင်းစာတက်တယ်လေအခုကျွန်တော်တို့ဒီမှာဖြည့်နေတဲ့ဟာတွေကကျွန်တော်တို့ကတင်တဲ့ဆရာတွေကအဲလိုအပ်တယ်ဆိုတော့သူကနေပြီးတော့ကျွန်တော်ကိုအခုအမြဲတမ်းဒီ Facebook က Messenger နေလို့ guideline တွေပေးတာပါဘယ်လိုကျွန်တော်နားမလဲသူ့ကိုမေးရအချက်ချင်းပဲသူပြန်ပြီးတော့ဖြည့်ပေးတယ်နားလည်အောင်ဖြည့်ပေးတယ်ဖြည့်တဲ့အခါမှာလည်းသူကဒါတွေကိုမှတ်ထားတော့ဒါတွေကျမဟိုမှာပြောခဲ့ရမလားဒီလိုစကားလုံးတစ်လုံးမှမပါဘူးကျမအမြင်ကတော့ဒီလိုရှိပါတယ်ဆရာမစာရေးတဲ့စကားလုံးလေးကတိတ်ပြီးတော့ကြီးညိုဖို့လည်းကောင်းတယ်အတူယူဖို့လည်းကောင်းတယ်ဒါတော့ကျွန်တော်ပြောပြချင်တာလေဓမ္မမိတ်ဆွေတို့ကျွန်တော်တို့ဒီဆောင်ဝဲတွေကသူနဲ့ရှင်းလိုက်မယ်ဆိုရင်ကျွန်တော်တို့စူးစမ်းနေရတာတွေကတကယ်တမ်းကျတော့အသေးအဖွဲ့လေးတွေပါလို့ကျွန်တော်ပြောချင်တာအဲ့ဆရာမဆိုတာဒါတော်ထလာဝင်းနဲ့ကျွန်တော်တို့သင်ကြားပေးနေတဲ့ဆရာအဲ့ဒါကိုသူဒီစာပွဲကိုအောင့်သွားတဲ့အတွက်ကြောင့်မလို့အပြီးမှာပြန်ပွားရေးသင်ကြားသိန်းတရာသူ့ကိုဆုချင်းမြင်လိုက်တယ်သိန်းတရာဆိုတော့အဲ့တော့ဆရာမကတိပြတော့ပါဟိုနေ့ဖြစ်ပါတယ်ဒါသူ့ရဲ့ကိုရေးရဆိုပေါ့ဗမာပြည်တနင်းနေမှာလည်းပဲအာကဓမ္မခီးတယ်အပြီးမှာဘေးကတပုံဆောင်အမှန်ကောယူဖို့ကောင်းတာပေါ့နော်အဲဒီဥစ္စာလေးကျွန်တော်ကဒီနေ့ဆရာမအကြောင်းပြောဖို့ခွင့်ပေးပါလို့သူ့ကိုခွင့်တောင်းတဲ့အခါကျတော့သူကခွင့်ပေးလို့ကျွန်တော်ကဒီနေ့ဒါလေးကိုကျွန်တော်ပြောပြရတာပါဘာလို့ဆိုချင်းမြင်တတ်တဲ့ပုဂ္ဂိုလ်ဆိုချင်းမြင်ရပါတယ်အဲ့ဒါဆရာမရဲ့ဒါကျွန်တော်ထင်တယ်တမီးနေမှာသူကတမီးနှစ်ယောက်ရှိတော့ဒါသူ့ရဲ့တမီးနေလို့ထင်ပါတယ်အဲ့တော့တင်းတရားလေးသူဆရာမကိုအပြည့်မှာပြန်ပွားရေးအတင်းကြီးရနေပြီးတော့ဘုနေသူ့ချင်းမြင်တယ်ပေါ့သူကစာလည်းတင်ပေးနေပါတယ်အဲ့ဒီမှာလေအဲဆိုတော့ကျွန်တော်အဲ့ဒါလေးကိုဒီနေ့ပုံနေနဲ့ကျွန်တော်စကြင်လို့ပါအင်္ဂလန်အလေခေါ်မှာလားဆရာမအင်္ဂလန်အလေခေါ်လို့ကတော့တိတ်တော်မလွယ်လှဘူးလေဘာလို့ဆိုတော့ကျွန်တော်တို့အရင်တော့ဒေါက်ခင်လာတင်ကိုကျွန်တော်ယူခေါ်ဖို့ကျွန်တော်တို့စူးစမ်းကြည့်တယ်အခက်ခဲလေးတွေရှိတယ်ပေါ့အဲ့ဒီအခက်ခဲလေးတွေရှိတယ်လို့ပေါ့လို့ပဲကျွန်တော်ပြောပြစီဘာလို့ဆိုတော့ဟိုကျွန်တော်တို့ထင်တယ်လို့မလွယ်ဘူးပေါ့အဲဒီအခုလည်းပဲကျွန်တော်တို့ဒီမှာအာဂုံဖြည့်ခြင်းနဲ့ဒီဆရာနေဆောင်ဝတ်ဖြည့်လို့အာဂုံဖြည့်ခြင်းနဲ့ဆိုရင်ဒီမှာကျွန်တော်ရေးပြစံဝဲကလေးကိုလုတ်ဖို့အတွက်ကိုကျွန်တော်မှ၃နှစ်ဖိုင်ယူရတယ်။၃နှစ်ကြိုးစားရတယ်လေ။ဘာလို့ဆိုတော့ဗမာပြည်ကဘာပြောလဲဆိုရင်ဒါကအဲအစိုးရကကျင်းပတဲ့ဟာမဟုတ်လို့တဲ့။သူတို့စာစစ်ဌာနလုံးဝပြင်းနိုင်ပါဘူးတဲ့။အပြီးဒီမှာပြန်ပွားရေးတင်းရလည်းပဲခင်ဗျားဒီမှာတယောက်တည်းဖြစ်မယ်ဆိုရင်ခင်ဗျားရဲ့ဆရာတော်တွေဘာကြခင်မြင်ပြီးတော့ခင်ဗျားကိုဒွားရီဝိုင်းဝန်းပြီးတော့ကူညီမယ်ဆိုလို့ရှိရင်တဲ့ခင်ဗျားအောင်တဲ့ဆောင်ဝင်အလကားဖြစ်သွားမှာပေါ့တဲ့အဲ့တော့ကျွန်တော်တို့ကစာစစ်ဌာနလို့တော့တန်ရုံကိုကူညီတောင်းပါတဲ့တန်ရုံကူညီတောင်းတန်ရုံကလည်းတွတ်တော့မကူညီနိုင်ဘူးတဲ့ခင်ဗျားဗမာပြည်ကလုပ်တဲ့အစိုးရဆောင်ဝင်မဟုတ်လို့တဲ့ဒါလေးတွေရှိတယ်ပေါ့မျိုးမျိုးလေးတွေရှိတယ်အဲ့တော့ဆရာမကဒီလိုဖိတ်မယ်ဆိုတာကတော့အာဒီတာရှိတာပေါ့ဒါမျိုးလို့မလွယ်တဲ့အခက်အခဲလေးတွေရှိတယ်လေအဲ့ဒါလေးကတော့ကျွန်တော်ပြောလို့လည်းမကောင်းဘူးဆိုတော့ထားလိုက်ပါတော့အဲ့တော့ကျွန်တော်တို့ဒီနေ့ဗာလဲစမလဲဆိုလို့ရှိရင်ပြီးခဲ့တဲ့အပတ်ကကျွန်တော်တို့သုံးသွားတာဒီနိရောဓသမဘတ်ကိုဘယ်လိုဖြစ်လဲဆိုတော့ဟိုစကားမစကျွန်တော်တို့ဝီရှိပိုင်းရတော့နေပြီးတော့ဝီထွေပိုင်းကြီးနောက်နှစ်ပတ်လောက်ဆိုရင်တော့ပြီးတော့ပြီလို့ထင်ပါတယ်အဲ့ဒါလေးကဝီရှိပိုင်းပြီးသွားပြီဆိုလို့ရှိရင်နောက်တစ်ခါကျွန်တော်ဝီထီမိုဘိုင်းပုံပိုင်းပေါ့အဲ့ဒီပုံပိုင်းကိုတင်တဲ့ခေါင်းတဖြည်းဖြည်းနဲ့နောက်ပိုင်းမှာကြာတော့မှစိတ်ဝင်စားစရာတွေအဲ့တော့မှလာတော့မှလေ
အဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့အပတ်ကဗေမာပြီးသွားလဲဆိုတော့နိရောဓမ္မဘက်ကိုဝင်စားတယ်နိရောဓမ္မဘက်ဝင်စားဖို့လေကျွန်တော်ပြောခဲ့ပါတယ်ဓမ္မမိတ်ဆွေတို့များပြန်ပြီးတော့မှတ်မိမလားမသိဘူးအဲ့တော့ကျွန်တော်ပြောပြခြင်းတာကနိရောဓမ္မဘက်ဝင်စားတယ်ဆိုတာကအနာဂတ်နဲ့ဖြစ်ရမယ်ယဟန္တာလည်းဖြစ်ရမယ်တခုလို့ဖြစ်ရမယ်ပြီးရခါကျတော့သူကဝိပဿနာတတ်တတ်နဲ့ပဲယဟန္တာဖြစ
ဒီရတ်မှာဘာကိုဝင်စားနိုင်ပါတယ်လို့ကျွန်တော်တင်ပြခဲ့ပါတယ်အဲ့တော့သူ့ကိုဘယ်လိုဝင်စားတယ်လဲဆိုတော့သူကအစီအစဉ်အတိုင်းပဲတမထအနေစာလေကျွန်တော်တို့အာယူပါဒီယူပါဝါစာဇန်၅ခုတခုကြီးတခုသူကအရင်ဝင်စားပရမဇန်ရပြီလို့ရှင်ပရမဇန်ဒီကထနောက်ဒုတိယဇန်နောက်ဒုတိယဇန်တတိယဇန်အဲ့လိုသွားအဲ့တော့အစီအစဉ်ကပုံလေးနဲ့ပြမယ်ဆိုတော့တွေ့တာပေါ့ကျွန်တော်ပရမဇန်ကိုဝင်စားတယ်အဲ့
ဒီဘာဝဆံ50ထီလည်းပြီးရောအဲ့ဒီဘာဝဆရာကဘုရားအဲ့ဒီဘာဝဆရာကကုတယ်ဆိုတော့အဲ့ဒီအဲ့ဒီဘာဝဆရာဆံရပြီထမဆံရပြီဆိုရင်အဲနောက်တစ်ခါအဲ့ဒီဆံနေထားတယ်နောက်ဝိညာဉ်နေဆံရနေအဲ့လိုသွားလိုက်တာအာကင်းစညာရနေလည်းရောက်လေရောက်ပေါ်ပုဗ္ဗကံဆိုတာကကျွန်တော်တို့ဘုန်းကြီးပေါ့ပရိကံတွေလောက်ပါတယ်အဲ့ဒီခါသူကဘုန်းကြီးပေါ့စိတ်ကိုအဋိဌာန်ရတာပေါ့အဲ့ဒါကိုပဲကျ
ဒီနေ့ကျွန်တော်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 ဒီန
ဒီကနေ့ဒီစိတ်စားဆုံးရုပ်ပြချုပ်ငင်းနေတဲ့ကြောင့်သူကထိုင်ရင်းနဲ့ညောတော့မှာပါဝင်စားနေမယ်ဆိုလို့ရှိရင်သူကအတက်လည်းမရှူတော့ဒါတချို့ကတစ်ခါလေးကြားလို့ရှိရင်အဲ့ဒါကိုတေးွားတယ်လို့သူကထင်ကြတယ်လဲလျောင်းရင်းနဲ့သူကဝင်စားနေလဲလူတွေလိုပဲဖြစ်သွားကြအဲ့ဒါလေးကတော့သူတို့ရဲ့ထူးခြားချက်ပေါ့ကျွန်တော်ကတစ်ခါမှလည်းမမြင်ဘူးမသိဘူးဆိုတော့အဲ့ဘယ်လိုဝင်စားတယ်ဆိုတော့လ
ဝင်စားလို့ရတယ်။အဲ့တော့ကျွန်တော်တို့နဲ့မြန်မာတွေနဲ့ဘာကွာလဲဆိုတော့မြန်မာတွေကလည်းပဲယဟန္တာဖြစ်မယ်ဆိုလို့ရှိရင်သူတို့တွေကတော့ကဘာနဲ့ချီပြီးရတ္တမဘက်ကိုဝင်စားလို့ရတယ်။သူတို့အစားမှမစားတော့ကျွန်တော်တို့ကတော့ဒီအစားစားတဲ့ပုဂ္ဂိုလ်လေကျွန်တော်တို့တပည့်တတ်တာအဟာရတိတိကဆိုတော့ကျွန်တော်တို့ကမ္ဘာဝဆပုံသားတွေအစားမစားရင်ခုနှစ်ရက်ဆိုလို့ရှိရင်ကျွန်တော်ဒုက္ခရောက်မှာဆိုတော့ခုနှစ်ရက်ကအများဆုံးလို့ဝင်စားလို့ရတယ်။အဲ့တော့ခုနှစ်ရက်ဝင်စားပြီးတော့အခါကျတော့အဲ့ဒီမှာအနာဂတ်ဒီကျွန်တော်တို့အနာဂတ်ဆိုလဲအနာဂမိမကနိချပြီးတော့အနာဂမိပို့ကြတယ်အဲ့တော့ယဟန္တာဆိုလည်းယဟန္တာပို့ကြတယ်အဲ့လိုပေါ့အဲ့ဒါလေအဲ့တော့ဒီခုပဲကျွန်တော်တို့ပြောချင်တာကယောရမဘက်ကိုဝင်စားမယ်ဆိုလို့ရှိရင်ဒီနေရာလေးမှာလေဘုရားကောတဘူရှိတယ်ပြီးတော့ဇောနှစ်ကြိမ်ကြတယ်ဒါမဝင်စားခင်ဇောနှစ်ကြိမ်ကြပြီးတော့မှယောရမဘက်ကိုရောက်သွားယောရမဘက်ကထတဲ့အခါကျတော့ဖို့ဇောကဒီကြိမ်ပဲဖြစ်တယ်အဲ့ဒါလေးကတော့ဆောင်းမောင်းမှာမေးတယ်မေးကွန်းဒါကြောင့်မလို့ကျွန်တော်တို့ဒီမှာရေးထားတယ်မဲ့တော့ဖို့ဇောနှစ်သုံးရောတဲ့မက်တော့တာပါတီမက်ကြွားရဲနောက်ဖို့ရောက်ပဲဆိုလို့ရှင်ဇောက2ချိန်ရှိတယ်3ချိန်ရှိတယ်ညံထက်တဲ့ပုံစံဆိုဖို့ဇောကများများလေးရတယ်ညံထက်တဲ့ပုံစံဆိုနည်းနည်းရအဲ့တော့ဖို့ဇောကဒါမက်နောက်ဖို့ဇော2 3ရောဆိုတာကကျွန်တော်ဗလာတော်ပါတီဝင်စားတဲ့ပုံစံတွေအတွက်ကိုဒါဆောင်ဝဲသမားတွေအတွက်ကိုကျွန်တော်နေကလေးလောက်ထားတာလေနေရောရှိနေတယ်နေရောသမားဘက်ကိုဝင်စားမယ်ဆိုရင်နေရောသမားဘက်ကိုမကြခင်ကျွန်တော်တို့โอ้ซัว2เฉิงจ๋าเลยนิโรธมาบักก็ถ่าได้คาจังเฉิงไม่จ๋าเอ้อล่ะนี่เราลิงาลิไซด์တော့ก็เอาเช็ดทาโอเคเออนิโรธมาบักสรอกก็เราတို့อ่ะบลัตธมาบักดาวไม่ติดแต่คาจังนิโรธมาบักขันษารู้ရှင်เบลูชั้นตาจินยะเลยสรดอสุสุอ่ะโหตลอดเราเมเลยไอ้ชั้นตาจินกฤษณะนี่เนี่ยปัดเสร็จธุรก็เลยเปล่าสรดีนี่ดีอะล่ะนี่แหละป่ามั้ยป่ะดิเออเราดาสังเวยเมกวนนิโรธมาบักဝင်ซาနေတဲ့ปုပ်โกနိဗ္ဗာန်ကိုပြိနိဗ္ဗာန်ပြွားတဲ့ပုဂ္ဂိုလ်သိတဲ့ပုဂ္ဂိုလ်တွေဘလို့ကြွားချကြလဲတဲ့။ဘာလို့သိတဲ့လူကလည်းတက်မရှိဘူးလေ။တက်မရှိဘူးဆိုတော့ဒီမှာကျွန်တော်ကလိုလေကူမှအောင်ကျွန်တော်စိတ်စိတ်တိတ်စိတ်စာရုပ်တွေရှိတယ်၊ကာမစာရုပ်တွေရှိတယ်။နော်
ကံမစားကျုပ်ဆိုတာကတော့ကျွန်တော်ပြီးခဲ့တဲ့အဘိဘွားလှုပ်လာခဲ့တဲ့ကုသိုလ်ကံတွေကြောင့်ကျွန်တော်တို့မှာဖြစ်ပြနေတဲ့ဒါအခုကျွန်တော်ယောဂာတွေခံစားနေရတယ်အဲ့ဒါကျွန်တော်တို့မှာစိတ်တွေဆင်းရဲရတယ်ဘာကောစိတ်တွေချမ်းသာတယ်ဆိုတာတွေကပြီးခဲ့တဲ့အဘိဘွားလှုပ်လာခဲ့တဲ့ကံတွေရဲ့အကျိုးပေးမှုကြောင့်ကျွန်တော်တို့ဒါဖြစ်နေတာကိုအဲ့ဒါကကျွန်တော်ပိုတိကံမစားရဲ့ပိုတိစာအမိတ်ပိုက်ပြထွက်လာပြီးတဲ့ဖြစ်မှာမသိမချင်းဖြစ်နေတဲ့အရာဒါကံမစားရုပ်တွေဒီစေတစာရုပ်စာကလက်တလောပေါ်ဖြစ်နေတဲ့စေတစာရုပ်တွေအဟာရဆိုဆိုတာကျွန်တော်စားထားတယ်မနေ့ကစားထားတဲ့အစာတွေကဒီနေ့ကျွန်တော်အသက်ကိုရှင်အောင်လုပ်ပေးနေတယ်အဟာရစားရဥဒ္ဓယုတ်ဆိုတာကဥဒ္ဓစားယုတ်ဆိုတာကတော့ကျွန်တော်အေးရပူရဆိုတာရကျွန်တော်ရဲ့အသက်ကိုဒီစောင့်ရှောက်တဲ့နေရာမှာသူတို့ကလည်းအေးပါတယ်လေအဲ့ဒီတော့နေရသမဘဝင်စားတဲ့ပုံပေါ်တော့စိတ်စေတသိက်စေတစားယုတ်ကြီးချုပ်ငင်းသွားတာရှိကုန်မရှိတော့စိတ်ကုန်မရှိတော့အဲ့တော့ကထိုင်ရင်းနဲ့နေရသမဘဝင်စားနေထိုင်ရင်းချင်းနဲ့အဲတည်နေတယ်လို့ပဲအသက်လည်းမရှိတော့ဘူးဆိုတော့တော်တော်ထူးဆန်းမှုကောင်းတယ်အဲ့တော့တို့ကျွန်တော်ဆေးပညာရှုတော့အချင်းမဆွဲဘယ်လိုလုပ်ပြီးတော့ဒီ body metabolism တွေဖြစ်နေလဲဆိုတော့ကျွန်တော်ဘယ်လိုမှပြောလို့မရဘူး patient တွေလည်းမတတ်နိုင်ဘူးအဲ့တော့အဲ့ဒီပုံကမှာတော့သူကပြီးခဲ့တဲ့အတိတ်ဘဝကကံမစားရုပ်တွေကတော့ဆက်ရှိနေမယ်အဲ့အဟာစာရစားတဲ့တော့အဟာရစုံနေလဲကိုယ်ခန္ဓာကဆက်လက်ပြီးတော့ပြင်းနေနေမယ်ဥဒ္ဒစာရုပ်လည်းရှိတယ်ဒီဘဝကတည်ပြီးလို့ရှင်တော့သူကယဟန္တာဆိုလို့ရှင်တော့ဘဝကချုပ်ငင်းသွားပြီအနာဂံဆိုလို့ရှိရင်တော့ဘဝလာအောင်မှာဆိုတော့ဘဝပြန်ဖြစ်နိုင်ပြီတဲ့အေးတဲ့ပုဂ္ဂိုလ်ကြတော့စိတ်စိတ်တိတ်စိတ်စားရုပ်ဒီကံစားရုပ်တွေမရှိတော့ဟာရဆိုလည်းမရှိတော့ဒါပေမဲ့ပုရုဇာရုပ်ရှိတယ်တည်တဲ့လူကပုရုဇာရုပ်ဆိုဘာလဲဆိုတော့အယိုးတွေကျွန်တော်လူကဘလောက်ပဲတည်တည်အသားကြီးတွေကပုတ်ပွားပြီးအရင်ရွေးတွေဖြစ်သွားပြီမလို့အယိုးကကျန်နေသေးရင်အဲ့ဒီအယိုးမဆွေးမချင်းဒီလူတွေကောင်ဟာဥဒ္ဓဇာရုပ်ရှိတယ်လို့ကျွန်တော်ကအပြည့်အမှားပွားရလို့ရှိနေစားတယ်အဲ့တော့ကိုကကျွန်တော်ဆေးကြောင်းမှာဆိုလို့ရှိရင်ဆိုပါတော့ကျွန်တော်ကဟာလူတွေတွေကိုကျွန်တော်လေ့လာတော့အယိုးတွေဝယ်ရတယ်လေကျွန်တော်ဆေးကြောင်းကလင်းတဲ့ခါကျတော့ဒီအယိုးကပြီးခဲ့အနှစ်60ရဆိုရင်အဲ့ဒီတည်ွားတဲ့လူရဲ့ဥဒ္ဓဇယုတ်ကရှိနေတော့မယ်လို့ကျွန်တော်ယူဆတယ်အဲ့လိုပြောရတယ်အဲ့တော့တည်တဲ့လူကအယိုးမဆွေးမချင်းဒီတည်ွားတဲ့လူကသူ့မှာဥဒ္ဓဇယုတ်ရှိတယ်တဲ့အဲ့တော့သူကအရိယာမဖြစ်သေးဘူးဆိုလို့ရှိရင်သူကဘဝတွေပြန်ဖြစ်တာပေါ့အော်နိဗ္ဗာန်ဝင်စား brain နဲ့မှပြူတဲ့ပုံပြရတဲ့စိတ်တွေစိတ်တွေအကုန်လုံးကချုပ်ငင်းတဲ့ဘဝလည်းပြန်မဖြစ်တော့ဘူးတဲ့အဲ့ဒါတော့ဆောင်းဘက်မှာ very famous ဆိုခဏခဏမေးတဲ့ question ပေါ့လေဆိုတော့အဲ့တော့ဒါလေးကကျွန်တော်ကပူတူတာနဲ့သိအောင်ချမ်းသာခြင်းလို့ဆိုတော့ဗါလေတော့ဆိုဆိုကကျွန်တော်ဟာဟုတ်တယ်ကျွန်တော်ပြောမယ့်ထက်မှလက်ပါတယ်ပေါ့အဲ့တော့ချမ်းသာတယ်ဆိုတာကလေအမျိုးမျိုးရှိရပါဘူးကိုယ့်ရဲ့အဲကိုဒက်ဖနီရှင်ကိုပို့ယူလို့ရတယ်။ဥပမာပြင်ကျွန်တော်ဗမာပြည်ပြန်တဲ့ကျွန်တော်တကယ်ချင်းတို့ပြောတယ်။ခင်ဗျားတို့ကချမ်းသာတယ်ကြာတယ်။ဒါပေမဲ့ခင်ဗျားတို့ကျတော့ဆင်းရဲတယ်လို့ကျွန်တော်တို့ကတော့ဆင်းရဲတယ်ဒါပေမဲ့ချမ်းသာတယ်ဆိုတော့နားမလည်ဘူးသူတို့။ဘာတွေပြောတာလဲတဲ့။ပြန်ရှင်းပြပါဆိုတော့သူတို့ကချမ်းသာတယ်ဆိုတော့ပစ္စည်းဥစ္စာကျွန်တော်တို့အများကြီးချမ်းသာတာ။တိမ့်နဲ့ချီပြီးပတ်စံကိုရေလိုသုံးနိုင်တဲ့အဆင့်ရှိတယ်။ဗမာပြည်ကျွန်တော်တို့ချမ်းသာတယ်ဆိုတော့သူတို့အိမ်နေတလောက်ရှိတာ။ယုံရင်ယုံမယုံရင်လေဟုတ်တယ်။သူတို့ချမ်းသာတယ်။ဒါပေမဲ့အဲ့ဒီပတ်စံတွေရဖို့သူမှမနဲ့မိုးလင်းရတဲ့ညနှစ်ချက်ခွေးအလုံးလောက်ရတာစီးဆင်းရတာပေါ့ကားထဲမှာတနေဝင်လျှောက်ပွားပြီးဆေးဥနေမှာလျှောက်ပြီးတော့ခိုင်ကလင်းတွေလျှောက်လို့ကြည့်ည၈နာရီထိုးတယ်သူက1 round လုပ်နေရတော့ကျွန်တော်ကဒီမှာဇိမ်နဲ့တီဗီကြည့်လို့ရတယ်လေအဲ့တော့သူတို့ချမ်းသာတယ်ဆိုတော့ပစ္စည်းဥစ္စာချမ်းသာပြီးတော့လူကဆင်းရတာကြောင့်ခင်ဗျားတို့ကချမ်းသာပြီးတော့ဆင်းရဲတယ်လို့ကျွန်တော်ပြောတာကျွန်တော်တို့ကဆင်းရဲပြီးတော့ချမ်းသာတာပတ်စံသူတို့လောက်မတုံးနိုင်ဘူးရတဲ့ပင်စင်လေးနဲ့ပဲ outside လဲကျွန်တော် practice လုပ်လို့မရရတဲ့ပတ်စံပင်စင်လေးနဲ့လောက်အောင်သုံးပြီးပြီဒါပေမဲ့ကျွန်တော်တို့မှာပူပင်တော့ကတွေကအင်မတန်နဲတာကိုတော့ကျွန်တော်ချမ်းသာဆင်းရဲပြီးတော့ချမ်းသာတာကျွန်တော်တို့ချမ်းသာပြီးတော့ဆင်းရဲတာသူတို့ဆိုတော့ချမ်းသာတယ်ဆင်းရဲဆိုတာမိမိရဲ့ definition ပေါ်မှာမဟုတ်ကြည့်တယ်တချို့ကစိတ်ချမ်းသာတာလေးကိုလိုချင်တယ်ငါမွဲရင်မွဲနေပြီစေငါစိတ်ချမ်းသာရင်ငါပေါ်မှာလုံလောက်ပြီဆိုတဲ့လူကခံစားသူ့ရဲ့ခံယူချက်ကတစ်မျိုးတချို့ကတော့စိတ်ဆင်းရဲဆင်းရဲတဲ့ငါမှပစ္စည်းပစ္စယဥစ္စာတွေရှိရင်ကျင့်တတ်တယ်ဆိုတဲ့ပုဂ္ဂိုလ်ကတမျိုးဆိုတော့တောင်းတမတူကြဘူးပေါ့အဲ့တော့ချမ်းသာခြင်းကိုကျွန်တော်က definition ပေးတဲ့ခါကျတော့အတော်တော့ခက်တာပေါ့အဲ့တော့ကျွန်တော်ကခြုံပြီးတော့ပြောမယ်ဆိုလို့ရှိရင် logic ချမ်းသာနဲ့ကျွန်တော်တော့ logoptra ချမ်းသာပေါ့မဟေကုချမ်းသာဒါတွေက logic ချမ်းသာကတော့ကျွန်တော်လူချမ်းသာတယ်လေကုသိုလ်ကမ္မပဋ္ဌာန်းအပြင်ကျွန်တော်ကနတ်ပြည်တဲ့သားတော့ပေါ့အဲ့ဒီလူချမ်းသာဒီစနတ်ချမ်းသာနဲ့ကျွန်တော်เนี่ยလည်းနည်းနည်းกว่าသေးတယ်လူချမ်းသာနဲ့နတ်ချမ်းသာဘာกว่าလဲဆိုတော့လူချမ်းသာကပစ္စည်းပြည့်ရှိတယ်လူပြည်မှာချမ်းသာမယ်ဆိုလို့ရှိရင်နောက်တစ်ခုကကျွန်တော်တို့ရဲ့ advantage တစ်ခုကကုသိုလ်ကာမပဋ္ဌာန်းလုပ်မယ်ဆိုရင်ကျွန်တော်တို့ကနတ်တည်တဲ့အစာပေါင်း100 200တားတယ်တရားနာခြင်းတလား
သင်္ကန်းကတ်ချက်သလားဘာစုချင်းလဲအကုန်ကျွန်တော်တို့ရတယ်နတ်ပြည်မှာဘာမှမရှိဘူးနတ်ပြည်မှာကအပျော်အပါနဲ့ဒါပဲခမင်းမချက်ရဘူးဈေးမွေရဘူးအဲဒါပဲသူတို့လုပ်ကအဲ့တော့အားနေတော့ဘာလို့လူတွေလည်းအကုန်လုံးချင်းချောနေကြတယ်ဒါကြောင့်ဟိုနာသမီးကြီးလည်းချော်ဒီနာသားကြီးလည်းချော်အားအကုန်လုံးရှုပ်ပွားပြီးတော့မပြဿနာတွေကဒီမှာတည်းရှုပ်တယ်ပုံမှန်ကအဲ့ဒါဘောနေမဖြစ်တဲ့ဟိုဘက်900ဒီဘက်900ဒီမှာစဉ်းစားယူမှာတယောက်တည်းရှိတော့ဘလောက်ကောင်းနေကြတယ်ဒီလိုမျိုးကြောင်းနေနေတော့ပုံမှန်900ဆိုတော့မစဉ်းစားယူဘူးလေဘလောက်ကောင်းနေမတော်ဘူးမတော်နဲ့မတော်နဲ့အမျိုးသမီးဖြစ်လဲမလွယ်ဘူးပုံမှန်နတ်သားအမှန်တန်ရှားတော့အဲ့နတ်သားလေးတယောက်ကိုရဖို့သူတို့မှအတော်စူးစမ်းတာတဲ့အဲ့တော့ဓမ္မမေဆိုနတ်သမီးဖြစ်ရင်လည်းသွားမစူးစမ်းနေနတ်သမီးအဲ့ဒီမှာ jealousy နဲ့နေအောက်ကိုပြန်ဆင်းကြတယ်ဟုတ်တယ်ဘာလို့သူတို့ကကာမောရှာပုံသားတွေနော်အရိယာမဖြစ်သေးဘူးနော်ကျွန်တော်တို့က state ရှိတယ်သူတို့ကအတူတူရှိတယ်ကျွန်တော်တို့ကတစ်ဖက်သားကိုမနာလိုတဲ့စိတ်ရှိတယ်သူတို့လည်းရှိတယ်ပိုတော့ရှိတယ်သူတို့ကအပြိုင်ဆိုင်ကြီးကများလာပြီငါတကိုးနဲ့ဟာအဲ့ဒီမှာအဲ့တော့နတ်သမီးသွားဖြစ်လိုက်လို့လည်းချောင်းမယ်မချင်းနဲ့နတ်သားဖြစ်သွားရင်လည်းပိုဆိုးတယ်သူကအဲ့ဒီမှာအလေလိုက်နေတာနဲ့အဲ့ဒီမှာအချိန်ကုန်ပြီးတော့တချို့အစာအဟရပြတ်ပြီးနတ်တဲ့ကြွားတာရှိတယ်ဆိုတော့နတ်သားဖြစ်လို့လည်းသွားပြီးတော့အချင်းမကြီးနဲ့အဲ့တော့လူပြည်မှာလူဖြစ်ရတယ်လူချမ်းသာကတကယ်တမ်းပြောမှရှင်ကုသိုလ်ကမ္မပဋ္ဌာဘက်ကနေကြည့်မယ်ဆိုကျွန်တော်တို့ရက်သားဒါကြောင့်ဆရာတော်တွေကလည်းဆုပေးတဲ့လူချမ်းသာအမှန်ကတော့အဲ့လိုဟောနေမဖြစ်ဘူးတေချာရှင်းပြမယ်ဆိုရင်လူတဲ့သဘောပါအခုတော့လူတွေရဲ့ idea ကဆရာတော်တွေကဆုပေးလိုက်လို့ရှင်ဟာနတ်ပြည်နတ်သားဖြစ်ရတာဇိမ်ပဲမြန်မာဖြစ်ရတာဇိမ်ပဲဒီလိုပဲသူကသွားပြီးတော့ဟောဟုတ်ကဲ့ misleading လို့ဖြစ်နေတယ်လေအဲ့တော့ဒါလေးကိုကျွန်တော်ရှင်းရှင်းလင်းလင်းသိထားအဲ့တော့ကျွန်တော်လူချမ်းသာရှိတယ်နတ်ချမ်းသာရှိတယ်ကုသိုလ်ကမ္မပဋ္ဌာဟိုမတရားဟောမဲ့လူဖြစ်တင်နန်းပြိမဲ့လူဖြစ်ဘာမှမဖြစ်စာအုပ်လည်းဖတ်လို့မရဘူး DVD လည်းမရှိဘူးအဲ့တော့တို့ဘာရှိလဲဆိုတော့အဲ့ဒီမှာအရိယာဖြစ်တဲ့နတ်ကလေးတွေပဲရှိတယ်အဲ့ဒီလိုနဲ့နတ်တွေရှိအဲ့တို့ရှိသွားပြီးတော့ approach လုပ်ရင်ကျွန်တော်လုပ်ဒါမှမဟုတ်မလို့ပါဘူးလူမကိုယ့်အကူနဲ့ပဲကလည်းတို့အပျော်ပါးနေတယ်ပဲခံစားနေကြတာလေအဲ့တော့ဒါက logic ချမ်းသာမဲခုချမ်းသာကြတော့ဇန်ချမ်းသာကျွန်တော်မဲခုချမ်းသာရှိတာပေါ့အဲ့ဒါနိဗ္ဗာန်ချမ်းသာနိဗ္ဗာန်ချမ်းသာကိုတော့တန်တိဒုက္ခတဲ့ချမ်းသာခြင်းဟုဒီများထဲမှာအထုတ်ထိပ်ပဲတဲ့အဲ့တော့ကျွန်တော်တို့ကနည်းနည်းလေးကျွန်တော်တို့ကဟောဖြစ်ရမယ်ဒီဘုရားဒီမှာကျွန်တော်တို့ခံစားနေတဲ့လောကီချမ်းသာဇန်ချမ်းသာဓာရီကဝေဒနာပေရာအားနဲ့ပြောလို့ဆိုဝေဒယိတဒုက္ခကိုယ်ကာယနဲ့ပတ်သက်ပြီးတော့စိတ်နဲ့ပတ်သက်ပြီးတော့ဟောခံစားပြီးတော့မှသိရတဲ့ချမ်းသာခြင်းတန်တိဒုက္ခကြတော့စကားကို definition ပြပေါ်တော့စကားလုံးရှာလို့မရဘူးတဲ့အဲ့တော့သူကဘယ်လိုပြောတာလဲဆိုလို့ရှိရင်တဲ့နိဗ္ဗာန်ချမ်းသာရဲ့အနဲ့အဓိပ္ပာယ်ကိုတဲ့စာပေဝေါ်ရာနဲ့ပြောလို့မရဘူးတဲ့ဘာဥပမာသဘောအဖြစ်မွေးလာတဲ့ကမျက်စိကန်းနေတဲ့လူတစ်ယောက်ကိုအစိမ်းအောင်ဆိုတာကိုသူနားလည်အောင်ဘယ်လိုပြောမလဲကဲစဉ်းစားကြည့်ကြိုက်တဲ့ language နဲ့ကိုတော့မျက်စိကမွေးလာတဲ့ကကသူကမှောင်နေတာလေသူကဘာမှမမြင်ရဘူးကိုမောင်သူအလင်းရောက်ဆိုတော့မှသူကပြောလို့မရဘူးအလင်းရောက်ဆိုတော့ဘာလဲဆိုရင်ကိုကပြောလို့မရတော့ဘူးကိုမင်းမြင်နေတာတွေ့ရမလားမမှောင်မဲနေအဲ့တော့အမှောင်လို့ခေါ်တယ်အဲ့ဒါရဲ့ဆန့်ကျင်ဘက်ကအလင်းအဲ့လိုပဲပြောလို့ရအဲ့တော့တန်တိဒုက္ခကို definition ကိုစကားလုံးနဲ့ပြောဖို့ဆိုရင်ကျွန်တော်ကမရောက်ဘူးတဲ့အတွက်ကြောင့်တန်တိဒုက္ခစကားလုံးနဲ့ဖော်ပြဖို့ကမဖြစ်နိုင်ဘူးတဲ့အဲ့ကိုကိုယ်တိုင်ရောက်တော့မှာပဲဩသောတာပတ္တိမဲ့နဲ့ဖို့ဆိုတာဒီလိုပါလားနိရောဓသမာဘဆိုဒီလိုပါလားပဲပြောလို့ရပါတယ်အဲ့ဒါလေးကိုကျွန်တော်သတိထားအဲ့တော့ဒေါ်စုစုမဲ့တဲ့ချမ်းသာခြင်းတွေမှာတော့အဲ့ဒီမှာကျွန်တော်တို့ကတန်တိဒုက္ခကိုတစ်ခါမှမရောက်ဘူးပြီးတော့ဘယ်လိုလဲဆိုတော့ကျွန်တော်ကလည်းမပြောတတ်ဘူးပေါ့ဒါကိုကိုယ်တိုင်ရောက်မှာပဲသိမယ်ဆိုတာလေးကိုကျွန်တော်ပြောပြခြင်းလို့လေအဲ့တော့ချမ်းသာခြင်းတွေမှာလောကီချမ်းသာရှိတယ်ဇန်ချမ်းသာဇန်ချမ်းသာတော့ရောက်ပြီဆိုတာနဲ့တော့မှအမလီပြောလို့အချို့များဇန်ဝင်စားပြီဆိုလို့ရှိရင်တို့ကငြိမ်းအင်းနေတာကိုနီရဏတရားတွေငြိမ်းအင်းသွားပြီဆိုလို့ရှိရင်အမှန်ကောင်းတယ်လို့ပြောကြတာပဲဒါပေမဲ့နီရဏတရားတွေခင်းတာမခင်းတာအတာထားဓမ္မမိတ်ဆွေတို့ကျွန်တော်တရားထိုင်လိုက်လို့စိတ်ကလေးကငြိမ်သက်နေဆိုအမလီတရားနဲ့ထိုင်ပြောလေအမလီကိုယ့်ကိုခြေတင်နေတာဟာအေးလိုက်တာဒီလောက်ကြီးငိမ့်တာလေးကိုငါအစမသိရှာခဲ့ဘူးကိုယ့်ဟာကိုယ်တော့ပြန်ပြောငါအချိန်လေးကုန်လွန်ခဲ့ပါလားဒီလိုတော့ပြန်ဖြစ်တာအဲ့တော့ဒီဇံမရသေးဘူးဒီတရားထိုင်တာလေးနဲ့စိတ်ကလေးကစိတ်နဲ့စိတ်ကလေးကနည်းနည်းလေးငြိမ်းနေတာတဏှာလေးမှာဘာမှမတွေးဘူးဘာမှမနေမဖြစ်ဘူးဆိုတာနဲ့တော့ကနေလို့ထိုင်လို့ဒါလို့ကောင်းနေပြီဆိုရင်ဇန်ချမ်းသာဆိုတာအဲ့ဒါလေးအစာပေါင်း100-200ကောင်းတာပေါ့မဲ့ချမ်းသာကြတော့ပိုကြီးကောင်းတယ်တဲ့ဇန်ထက်ကိုပိုပြီးတော့ကောင်းတယ်အဲနိဗ္ဗာန်ကြတော့ပြောစရာတော့မလိုတော့ဘူးတဲ့ဒါကြောင့်မလို့နိဗ္ဗာန်ဆိုတာကိုဆရာတော်ကျွန်တော်တို့ဆုံးမနေကြတာဟဲ့နိဗ္ဗာန်ချမ်းသာဆိုတာကောင်းတယ်ဒါ ਉਹ ပဲကျွန်တော်ကဘာမှနားမလဲတော့အာနိဗ္ဗာန်ငါ့ကိုပြုရပါလို့ကြီးဖြစ်ရတယ်ကဖင်လေးချောင်းတော်ပြီးတော့ကတော့နဲ့ဘာမှလည်းနိဗ္ဗာန်ကျွန်တော်မသိဘူးလေသူများပြောလို့လိုက်ပြောနေရတာအဲ့တော့ကိုယ်တိုင်
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
င်ပြန်ပြောမှာပေါ့အကုန်လုံးကသဘောတူတယ်သူရဲ့တာဝကတွေကလေနိဗ္ဗာန်ရထားတဲ့ပုဂ္ဂိုလ်တွေကဒေဟန္တဖြစ်သွားတဲ့ပုဂ္ဂိုလ်တွေကမြတ်စွာဘုရားကတန်တိဒုက္ခပဲနိဗ္ဗာန်ဆိုတာအကုန်လုံးကဘာမှငြင်းပယ်မှုမရှိဘူးလက်ခံတယ်ဆိုတော့မြတ်စွာဘုရားပြောတာမှန်လို့ပေါ့တဘောကအကယ်လို့မြတ်စွာဘုရားပြောတာမမှန်ဘူးဆိုရင်ကြံနေဟဲ့လားတခြားဟဲ့လားအကတာဝကတွေမဟာတာဝကတွေအကုန်လုံးအရှင်ဘုရားဒါတယ်လို့မဖြစ်တော့ပြန်ပြီးစောရကတက်မှာပေါ့ဘလို့မှမတည်ဘောဆိုအကုန်လုံးကအမှန်တရားကိုသိထားလို့ဒီတန်တိဒုက္ခကိုသူတို့သိထားတဲ့အခါကျတော့မြတ်စွာဘုရားဘာပြောပြောဟုတ်တယ်တန်တိဒုက္ခဟာဘလို့မှတန်းရှင်လို့မရဘူးဆိုတာလို့သူတို့ကအကုန်လုံးလက်ခံကြတာပေါ့အဲကျွန်တော်တို့ကလည်းအဲ့ဒါလေးကိုမှန်ပြီးတော့ပဲစူးစမ်းနေကြတာလေအဲတော့ဒါကတော့ဟုတ်ဘူးဘုဟုတ္တကျွန်တော်တပ္ပိညုတဉဏ်တပ္ပိညုတဉဏ်ဆိုပြောပြောနေတော့ဘာမှလည်းဒီထဲမှာဘယ်မှလည်းတပ္ပိညုတဉဏ်ကျွန်တော်လိုက်ချာလည်းမတွေ့ပါလားဆိုတော့မျိုးဖြစ်မှဆိုလို့အဲတပ္ပိညုတဉဏ်ဒါကတော့ဆောင်းမမမေးပါဘူးဒါကတော့ကျွန်တော်ဘုဟုတ္တတာပညာညာဆိုတာပါလေဆိုတော့မဉ္ဇဉ်ပူညာပြည့်စွဲတဲ့ညာဆိုတာလေကျွန်တော်ညာ၃ပါးရှိတယ်မက်ကြတယ်ပူကြတယ်ဘယ်သူပဲဖြစ်ဖြစ်အရိယာဆိုရင်ကျွန်တော်တို့ပြည့်စွဲခဏညာကကြာကြာအဲ့တော့မြတ်စွာဘုရားလည်းဒီတိုင်းပဲမြတ်စွာဘုရားလည်းပဲသောတာပတိပုရိသတွေဝင်စားပြီးလို့ရှိရင်ကျွန်တော်ပြည့်စွဲတဲ့ညာကိုကြောက်တယ်အဲ့တော့ပြည့်စွဲခဏညာဆိုတာပါလေဆိုတာလေကျွန်တော်ကနည်းနည်းပြီးထားရေဘုဟုတ္တတာအနေနဲ့အဲ့ဒါကိုကျွန်တော်တင်ပြတာပါအဲ့တော့ဝိသိဇဉ်ကတော့မဲ့ဇောတစ်ချိန်ကြလိုက်တယ်ပိုဇောကြတယ်ပြီးတော့မှဘလသမပါတိဝင်စားလို့ရတယ်သူတို့သွားကြတယ်အဲ့တော့ဘလသမပါတိဝင်စားပြီးတဲ့အခါကျရင်ကျွန်တော်ကဘဝင်လေးနဲ့ကြသွားတယ်ဘဝင်ကြသွားပြီးတော့မှမဲ့ကိုစကြတယ်ပုဂ္ဂိုလ်ဆိုရင်ဟာငါဘာဖြစ်သွားသလဲဆိုပြီးတော့သူကစင်ကျင်တယ်ပေါ့အဲ့တော့အဲ့ဒီစင်ကျင်တာကိုပြင်ဆင်ခဲ့တာညာပြင်ဆင်တာဝိသိလို့ခေါ်ပါတယ်ဝိသိက၅ခုရှိတယ်ပေါ့အဲ့ဒီဝိသိတရားနည်းအဲ့တော့ตัวบาอุสะนี่สิ้นจริงแล้วสิเมยดันเตีย5บาอุสะไปแล้วสิ้นจริงเนี่ยเมยดันเตีย5บาสรอกธรรมเมษรุเราใส่ไปมาเราပြောท่าแก่บาบิไอ้อะไรนี่ก็เปลี่ยนไปฉิมเลยส่วนตัวสังขารวิคาระลักษณะนิพพานปัญญามันก็ใส่เสตติกอายุนิพพานปัญญาไปไอ้เราสกาตะမျိုးเนี่ยแห่ไปပြောท่าสิ้นเนี่ยเสตติกโหเราสังขาระโหลပြောเด้อายุจ่าเราวิคาระเนี่ยลักษณะပြောเด้อสรอกใส่เสตติกอายุနိဗ္ဗာန်ပညာဒါတွေကကျွန်တော်တို့နိဗ္ဗာန်ကြည့်ရတာကျွန်တော်ဗြဟ္မတတရားတွေပညာကိဗာထည့်တာလေအဲ့ဒီဟာလေးတွေကိုနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့ဆင်ခြင်တယ်ဆင်ခြင်တဲ့အခါမှာဗာနဲ့ဆင်ခြင်ရတယ်ဆိုတော့စိတ်နဲ့ဆင်ခြင်တဲ့အတွက်ကြောင့်မလို့မနောဒွါရဝေဇံဒါလေးနဲ့ကျွန်တော်ဆင်ခြင်ရတယ်လေအဲ့တော့ဘယ်သူပဲဖြစ်ဖြစ်ဘာဝယ်ဆင်ခြင်ဘယ်သူပဲဖြစ်ဖြစ်အရိယာပဲဖြစ်ဖြစ်ကျွန်တော်အရိယာမဟုတ်တဲ့ပုဂ္ဂိုလ်ဖြစ်ကျွန်တော်တို့ဒီမနောဒွါရဝေဇံနဲ့ပဲစိတ်ကဆင်ခြင်တဲ့အခါကျတော့အဲ့ဒါလေးကိုဆင်ခြင်တယ်ဆင်ခြင်ပြီးလို့ရှိရင်အဲ့ဒီမနောဒွါရဝေဇံကိုဆင်ခြင်နေတဲ့အခါမှာဘုရားယဟန္တာဖြစ်တဲ့ကြောင့်သူကမဟာကရိယာစိတ်နဲ့သူကဆင့်ကျင်တာပေါ့ကျွန်တော်လူတွေလည်းအလောင်းလေးဖြစ်မယ်ဆိုကျွန်တော်ကတော့မဟာကုကရိယာနဲ့ဆင့်ကျင်လို့မရဘူးကျွန်တော်ကတော့မဟာကုသို့နဲ့ပဲဆင့်ကျင်လို့ရတယ်ပေါ့အဲတော့အရိယာဖြစ်သွားရင်တော့အဲဒီမှာယဟန္တာဖြစ်သွားရင်ဆိုကရိယာစိတ်နဲ့သူဆင့်ကျင်တယ်တဲ့မြတ်စွာဘုရားအဲ့လိုဆင့်ကျင်ပြီးတဲ့ကောင်ဇောတွေ9ကြိမ်ကြတယ်ဇော9ကြိမ်ကြပြီးအခါကျတော့မှခုနအဲ့ဒီဇောနဲ့အတူပါလာတဲ့ပြင်းကျင်တွေကနေပြီးတော့တပိယဉ္ဇဉ်အဖြစ်ကိုပြောင်းလဲသွားပြီးတော့အစမရှိအဆုံးရှိအတိုင်းဟိုအတားစီမရှိတဲ့ညံတပိယဉ္ဇဉ်အဲ့ဒါကိုတနည်းအားဖြင့်စာအုပ်တွေထဲမှာဓမ္မမေစီလို့ဖတ်မယ်ဆိုတော့အနာဝရဏညံလို့ခေါ်ပါတယ်တဲ့ဆိုတော့ဘာလဲဆိုတော့လေကျွန်တော်ဟိုနိဝရဏဆိုတာကျွန်တော်ကြားဘူးလေနိဝရဏဆိုတာအတားစီတာပေါ့နိဝရဏဒါကျွန်တော်တားစီတာတော့နိဝရဏတရား၅ပါးဆိုတာကာမိသနာပြပါရဌိနာမေတာပုရိသကုသဝိသိကိစ္စဆိုအဲ့ဒီ၅ပါးကဇံကိုမရအောင်လုပ်တာမက်ကိုမရအောင်လုပ်တာဒါကြောင့်မလို့ကျွန်တော်ကဒီနိဝရဏတရား၅ပါးကိုငြိမ်အောင်လို့တရားထိုင်တာလေအဲတရားထိုင်တဲ့အခါကျတော့မှစိတ်ကိုငြိမ်အောင်တရားထိုင်တော့မှအဲ့စိတ်ကဟိုလျှောက်သွားတိလျှောက်သွားတယ်စိတ်ကသဘောကအဲ့လိုပဲအဲ့အဲ့နိဝရဏဆိုတာတားဆီးတာအဲ့အနိဝရဏဆိုတော့မတားဆီးဘူးအတားဆီးမရှိတော့မြတ်စွာဘုရားတပိယဒဉာဏ်နဲ့ကိုအတားဆီးမရှိအောင်ကြည့်လိုက်တဲ့အတွက်ကြောင့်နေတိုင်းသူကကြည့်ရတယ်အဲ့တော့မနေ့အာယုံမြတ်စွာဘုရားထားပြီဆိုလို့ရှိရင်မြတ်စွာဘုရားပြည့်တဲ့အတိုင်းပဲကျွန်တော်ဒီနေ့ကိုတနာရီလောက်ပဲချိန်ရတယ်ဆိုတော့အဲ့ဒီမှာမနေ့၄နိုင်လောက်မှာအာယုံမှာထပ်တပည့်နဲ့ညာကိုဝင်စားရတယ်ဒီနေ့တော့ဘယ်တယောက်ကတရားထူးရနိုင်လဲမြတ်စွာဘုရားစဉ်းစားရတယ်ဟာသူ့ရဲ့ညာနဲ့ပါပကပြမဆိုတော့ဘုမပကပြမကျွန်တော်ပထမဇန်ရဲ့အထက်ပုံမှာသူကမဟာပြမကြီးဖြစ်နေဒီနေ့တော့ပကပြမကသူက
အရိယာဖြစ်မဲ့ပုဂ္ဂိုလ်ဆိုတော့မြတ်စွာဘုရားလူပြည့်နဲ့ဘဝမြို့သွားတာသွားပြီးတော့ဘဂဗေမှာကိုချွတ်တယ်ဘဂဗေမှာလည်းသူကဟိုမှာမာနတခွဲသားနဲ့နေတာလေဟိုရောက်လာတဲ့အခါကျရှင်ဂေါတမနာမည်ကိုင်ခေါ်တာရှင်ဂေါတမလည်းသူ့ရဲ့နိဗ္ဗာန်ပြီကိုအလဲလာသလားတဲ့ရသဗျာတိခံရဘာတော့ဒီနေ့တရားပြုရမှာ तू ကအခံကရှိနေခဲ့တယ်အမြင်ကလွဲနေတော့ तू ကလူလူညမှာဖြစ်အဲ့တော့မြတ်စွာဘုရားအဲ့လိုတပည့်ညာနဲ့ကြည့်ရအင်္ဂုလိမာလာဒီနေ့မအေကိုတတ်တော့မှာလက်ညိုးတစ်ချောင်းမကျန်တော့တယ်ကိုကကိုစင်းတော့ကိုလက်ညိုးတွေမှာပန်းကုန်းလိုစီတော့တော့အင်္ဂုလိမာဆိုတာအင်္ဂုလိဆိုလက်ညိုးတွေမာဆိုပန်းကုန်းပန်းကုန်းတွေကိုလက်ညိုးနဲ့တွဲပြီးတော့ပန်းကုန်းဆွတ်တာအရင်တော့ကတော့ तू ကဒီပန်းလက်ညိုးလေးတွေဖြစ်ဖြစ်တော့တိပင်ပေါ်ကတင်လာကြီးကန်းနေရလာယူဟောကကျွန်တော်စွန်ရလာတော့ तू อ่ะไอ้လက်ညိုးนี่ပြသွားတော့ तू อ่ะမဖြစ်ဘူးဆိုတော့အဲ့ဒီလက်ညိုးလေးတို့ကျိုးလေးနဲ့ချီပြီးတော့ပန်းကုန်းဆွတာသူ့ကိုအင်္ဂုလိမာလာလို့ခေါ်လိုက်တာလေအဲ့တော့တချောင်းကလိုနေတယ်ဒီတချောင်းပြည့်သွားရင် तू อ่ะသူ့ဆရာစီတွားပြီးတော့ तू ပညာအကုန်တင်တော့မှာအဲ့တော့တချောင်းတော့မအေကြီးကလည်းသူ့သားဒီလောက်တော့ဆိုးသွားနေတယ်ခင်လာပြီးတော့ပြောတဲ့အခါမအေကိုတတ်တော့မှာမြတ်စွာဘုရားတပည့်တော်ညာမှာမြင်လို့မြတ်စွာဘုရားတော့ဂျားဝင်ပြီးတော့ကသူ့ကိုတရားကြောင်လှုပ်လိုက်တာမြတ်စွာဘုရားရဲ့တပည့်တော်ညာတော့အဲ့ဒါအရေးကြီးတာလေအဲ့တော့နောက်ဆုံးကျွန်တော်တို့ပရိနိဗ္ဗာန်ပြုကြတယ်ပြေဝန်းနဲ့တွားနေတဲ့အခါမှာတော့မှသူပတ္တပရိပိုက်ပါတစ်ချိန်မှာ तू ဟာအဲ့ဒီနေ့မှာယဟန္တာဖြစ်ကိုဖြစ်ရတော့မှာအဲ့သူ့အတွက်ကိုအပင်ပန်းခံတော့သွေးတွေတွားနေတယ်ဒီလောက်ပင်ပန်းနေတော့တယောက်တော့သူမဲ့ပုံနိဗ္ဗာန်ကိုရသွားမယ်ဆိုတော့မြတ်စွာဘုရားအဲဒီတော့မေတ္တာကရုဏာတိတ်ကိုကြည့်မျိုးပေါ့ကွာသူကိုယ်တိုင်သွားပြီးတော့နောက်ဆုံးဒီဖရာသာသနာတော်ကယဟန္တာဖြစ်အောင်သူလုပ်ပေးခဲ့တာသူပတ္တာဆိုတာလေအဲ့တော့သူပတ္တာကနောက်ဆုံးဓမ္မမေရှိလို့ကျွန်တော်ကြည့်ရဲကိုယ်နေညာအကိုကြီးအရင်ဆုံးလေသူတို့ကပြီးခဲ့တော့ကညီကိုဒီဇာလန်လေးလည်းတည်ပြီးကြတာပဲဘာလို့ဆိုတော့ညီကိုနှစ်ယောက်ရှိကြတယ်ဟိုးဖရာရှင်နေခင်မှာအကိုကြီးကတော့ဘာပဲဖြစ်ဖြစ်သူကပါလဲဆိုရင်ဦးဖြားပြလဲသမားညီကိုနှစ်ယောက်ဦးဖြားပြသူကလဲရထွက်လာတဲ့စပားတွေသူကငါတို့ရွာမှာအဲဖုန်းကြောင်းပဲအကြောင်းရှိတယ်ဒီတန်ကတော့ဘယ်လောက်ရှိတယ်ဘယ်လောက်ဘယ်လောက်ကုန်မယ်တစ်နှစ်စာပြောပြအဲ့ဒါကိုတတ်တတ်ကြည့်ထဲမှာထည့်ထားလိုက်တာအကိုကြီးကကြံတာဟိုမှာသူ့မိသားစုစားတာယဟန်းနေအတွက်ကိုလောက်ရတယ်လောက်ကိုလောက်ရတယ်တစ်နှစ်စာမှာဘာမှဟိုနေမလို့လို့တာမရှိအောင်ညီလို့တဲ့သူကတော့မဟုတ်ဘူးသူ့မှာသားတွေတမိတွေရှိတော့ငါမိသားစုကအရေးကြီးတယ်ဆိုတော့သူ့မိသားစုတကူကအရင်တိုးလောင်ပြီးတော့မှပို့တဲ့ဟာမှဒီယဟန်တန်ကတွေလှူတာစစ်ကလေးကအဲ့ဒါလေးနည်းနည်းလေးပဲကြွားသွားတာညီကိုနှစ်ယောက်စလုံးကဘုရားသာသနာတော်အမနာဆောက်ဆောက်ခဲ့တဲ့ပုဂ္ဂိုလ်တို့ကလည်းစိတ်သဘောထားလေးနည်းနည်းလေးကြွားသွားတဲ့အခါကျတော့ဂေါတမဘုရားရှင်လက်ထက်မှာရှင်ကွန်းတင်ညကပထမဦးဆုံးကျွန်တော်ဟိုဟာယဟန်တာဖြစ်တယ်လေအဲ့ဒါဘာခေါ်လဲဆိုတော့ပထမဦးဆုံးဦးဖျားဖျားလှူတဲ့အလှူဓမ္မမိတ်ဆွေတို့အဲဘဟုတ္တနဲ့နဝဌာနလို့ခေါ်တယ်နိအဲ့ဒါလေးနဲ့ပတ်သက်လို့ကျွန်တော်နည်းနည်းပူဇော်ပြောပြအောင်နဝဌာနဆိုတာနဝဆိုတာကအဲဦးဖျားဖျားအတိအသင့်ဖြစ်သောနဝဌာနအဲ့ဒါကိုသူကလှူခဲ့တဲ့အကျိုးကြောင့်မြတ်စွာဘုရားတာတော်ပြင်ဆိုအခုငါတော့ပထမဦးဆုံးတရားပြုရတာဒီပုဂ္ဂိုလ်သူ့ရဲ့ညီကခုနကိုမိသားစုစားဖို့ထားခဲ့တဲ့စိတ်စေတနာလေးကြောင့်ဒီဘဝမှာနောက်ဆုံးယဟန္တာသူပါတာပြပိုင်စိတ်ကလေးစေတနာလေးကအဲ့ဒီလောက်ကျအောင်အကျိုးပေးရဆိုတော့ကျွန်တော်တို့ကဒါသင်ခန်းစာယူရမယ်ဒါကြောင့်မလို့စိတ်ကိုပြူအောင်ထားပါဆိုတာကအဲ့ဒါကိုပြောတာလေအဲ့တော့ဒါနဲ့ပတ်သက်လို့ဆက်လက်ပြီးတော့ကျွန်တော်ကဓမ္မမိတ်ဆွေတို့ကိုဘုဒ္ဓတာလေးကျွန်တော်ပြောချင်လို့အခုတတိယလာလို့အဲ့နဝဆိုတဲ့ကိစ္စနဲ့ပတ်သက်လို့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ကဆရာတော်တွေတန်ခါတော်တွေတွားလာပြီဆိုလို့ရှိရင်ကျွန်တော်တို့ကဝိချုလူကြတယ်လေစာအိတ်ကလေးမှာအစာအိတ်ပေါ့ဘာမိစလို့ကျွန်တော်တို့ကပါရေးလဲဆိုတော့နဝကံမှာအလှငွေပါဗျာအလှငွေအနေနဲ့လဲကြွားခြင်းတော့လေအောက်ကစလုံးကြီးကြီးနဲ့ပေါင်300ဟာအဲဆိုကြီးတယ်လေအဲပေါင်300စလုံးကြီးကြီးဒါမှဆရာတော်မြင်လိုက်တော့ဟာငါတရတော်ကိုဆရာတိသွားပါစီဆိုအဲ့ဒါမှအမှားတွေပြောပြခြင်းတော့လူတွေကထင်နေကြတာနဝကာမဆိုရင်ပတ်စံပဲထင်နေကြအဲ့ဒါကမဟုတ်ဘူးဘုရားဓမ္မမိတ်ဆွေတို့ကျွန်တော်ကဗိဓမ္မာသင်နေတယ်ဆိုတော့ဒီဟာလေးကအသေးဖွဲလေးတွေပဲတိတယ်လို့နဲ့မတိတာလေးကိုကျွန်တော်ထောက်ပြခြင်းလို့ကျွန်တော်ကအစရည်ကျွန်တော်ကိုယ်တိုင်လည်းဘဝင်မြင့်နေတာအထင်ကြီးတယ်ငါတော်တိတာပဲတကယ်တော့အဗိဓမ္မာသင်တော့ဘာမှကိုမတိတာတိတယ်လို့နဲ့မတိတာလေအဲ့ကျွန်တော်လက်တွေပြနေတာဟုတ်ဒါလေးနဲ့ပတ်သက်လို့ကျွန်တော်အပြနဝဆိုတာလို့မတိရတော့ပြောပြနဝဆိုတဲ့အဓိပ္ပာယ်ကပါဠိရဲ့အဓိပ္ပာယ်ကကျွန်တော်ကနဝကမ္မဆိုရင်ပတ်စံပဲထင်နေတာ
ဓမ္မမရှိဘူးဒီထဲမှာရှင်ကျွန်တော်တဘောတူမှာအစကျွန်တော်လည်းနဝကာမဆိုပက်ဆံမဲ့တင်တာနဝကာမဟာပက်ဆံမဟုတ်ဘူးအဲ့ဒါတို့ပြောပြချင်လို့နဝဆိုတာအတိပယအတိအတိဖြစ်တော့တဲ့အတိအတိဖြစ်တော့ဆိုတော့ဒီမှာအတိပယအတိအတိဖြစ်တော့ကိစ္စကာမဆိုကိစ္စဆရာတို့တွေကဘာလို့အမှန်မသိတော့အတိအတိလုံးချင်တဲ့ကိစ္စတွေအတွက်ကျွန်တော်တို့ကလှူတာ နဝကမ္မဆိုတာအတိအတိဖြစ်တော့ကိစ္စတွေအတွက်အလှူဆိုကျွန်တော်ကဒါကိုပတ်စံလို့သွားထင်လိုက်တာအဲ့ဒီမှာလည်းပဲနဝကမ္မအတွဲလို့ဆိုရည်ရနဝကမ္မအတွဲအလှူပါဖေဟာအလှူငွေဆိုတာကိုမထည့်အောင်ယဟတံဃာတွေကငွေတွေရွှေတွေလက်မခံရဘူးငွေလို့ရွှေလို့ကွာသွားကြည့်လိုက်ပြီးတော့လက်ခံသူတို့မှအာဘတ်တင်သွားတယ်တဘောကပြောပြတာကဒီမှာရွာတွေမှာအလှူပွဲလုပ်တယ် လူတွေဖိတ်ထားတယ်အဲ့တော့ဒီယွာမဘုံကြီးเจ้าကိုကမခရာအတူမဲ့လို့တွေကလာမဲ့လူတွေကိုပရိသတ်ကိုတွေ့အောင်လို့ကြက်တွေတက်တယ်ဝက်တွေတက်တယ်ဆိုတော့ဆရာတော်ကသိသွားရင်ဒီအလှူမှာအတတ်ခံရတဲ့ဒီငှက်ဒီကြက်တွေဝက်တွေရှင်ဆရာတော်ကဖုံးကိုမပေးအောင်အာဘတ်တင်တယ်ဟောသူ့အတွက်ကြောင့်တန့်အခမ်းရဲဆိုတော့ဒီမှာကျတော့ထင်းထင်းရှားရှားကြီးအလှူငွေနော်ဆိုတာကြီးကိုပြောထားတော့ဆရာတော်ကြီးကအဲ့ဒ
တပည့်လိမ်မှာတော့ဆရာအဘတ်လွတ်တယ်ဆိုတာအဲ့ဒါကိုပြောတာကျွန်တော်တို့ကမလိမ်ပါဘူးအလူမွေပါဗျာအောက်ကလည်းအကြီးကြီးနဲ့ပေါင်သုံးပြာအဲ့တော့ဆရာတော်ကသူကလှူပါစီဆိုတော့ကိုကသူတို့ကလည်းစိတ်နာမပြတ်စရာလှူရတယ်ဒါပေမဲ့သူတို့ကအဘတ်တင်တော့တနည်းတစ်ခါတော့ပါဝါရနာလောက်ရတယ်ကျွန်တော်တို့ကြောင့်အဲ့တော့ရေးရင်ရေးပါနဝကမ္မအတွေ့အလူပါဗျာငွေဆိုတော့မထည့်ဘူးတော်ဒါလေးဒါအသေးဖွဲလေးရောအသေးဖွဲလေးတဲ့ရေးချတာပေါ့အဲ့တော့ကျွန်တော်ကမသိတော့အလူငွေဆိုတော့ဆရာတော်တမင်တက်တဲ့အာဘတ်တင်အောင်လုပ်ပြလိုက်လို့လည်းဖြစ်တယ်ဒါမပါတော့လည်းဖြစ်တာပဲလေအဲ့တော့ဒီအလူငွေဆိုတာကိုထည့်ကိုမထည့်အောင်အလူပဲဒါဒီလည်းရေးဖို့မလိုဘူးဒါကြွားခြင်းလို့ရေးတာအဲ့တော့ကိုကလှူတာလှူနေတဲ့ကြွားခြင်းနဲ့စိတ်ကလေးနည်းနည်းလေးပါသွားရင်အဲ့ဒီကုသိုလ်အဖြစ်များတော့အဲ့တော့ကျွန်တော်တို့ဗမာလူမျိုးတွေကအချွားမှလည်းဣတိတိတ်ကြတယ်အဲ့တော့ကြောညင်ကြုံမှာအဲ့ဒါမှကျွန်တော်လည်းပါတယ်အပြီးတမှာမသိငင်အခုကျွန်တော်ကဆောင်းပြောနေတာမဟုတ်ကိုယ်ကြောင့်ကိုပြောနေတာကျွန်တော်ကိုယ်တိုင်လှုပ်လာခဲ့တဲ့ဟာကိုပြောပြနေတာဒါမဟုတ်ဘူးအဲ့တော့ကျွန်တော်ကပြင်ရမယ်လေမသိငင်ကလှုပ်တာ okay တယ်မသိလို့တိပါပြီဆိုတော့မလှုပ်ရတော့ဘူးအဲ့တော့စာလည်းမရင်းနဲ့အထဲမှာငါးပေါင်ပဲထည့်တယ်ပေါင်တစ်ဆောင်ထည့်တယ်ဘာထည့်တယ်နဝကမ္မအကျွဲ့နဝကမ္မဆရာတော်ကြီးကြိုက်တာ၃ပါးဆိုပြောတယ်နဝကမ္မအလှငွေလို့ငွေလည်းမထည့်အောင်အဲ့ဒါလေးကိုပြောပြခြင်းလို့အဲ့တော့ဘဟုသုဒ္ဓဆိုတာအဲ့ဒါလေးပဲအဲ့တော့နဝဒါနဆိုတာအတိတ်အတိတ်ဖြစ်သောအလှဆိုတာကဒါဥဖျားဖျားအလှကိုခေါ်တာပေါ့ဟိုဓမ္မမိတ်ဆွေတို့ကျွန်တော်တို့ဟုတ်လားအိမ်မှာအင်းနေဆွန်းတမင်းနဲ့ချက်တယ်ဥဖျားဖျားဆွန်းတော့တယ်အဲ့ဒါနဝဒါနပဲအဲ့ဒါဥဖျားဖျားကိုဖြစ်တာအဲ့ဒါလေးနဲ့ပတ်သက်လို့လေကျွန်တော်ဒါလေးက apply ပြီးဒီမှာဆိုတော့ဒါလေးကြာ apply လေးနေလေဒါအဘိဓမ္မာထမတော့မပါပါဘူးတို့ရတယ်ကျွန်တော်ရဲ့ခြုံရင်းချက်ကလေးကိုပြင်တတ်ဖို့ကျွန်တော်ကဒါပြောပြသွားတာလေအဲ့ဒါလေးလေကျွန်တော်တို့နည်းနည်းလေးတော့ဟိုမှတ်သားထားဖို့ကောင်းတာပေါ့နော်အဲ့ဒါလေးကကျွန်တော်ရဲ့ကျွန်တော်ကိုယ်တိုင်နဲ့အဆမသိဘူးဒါရည်ပြီးတော့ဟဲငါအဆငေါ့ကငါတိရတယ်နဝကမ္မဆိုတာငါပတ်စံပဲထင်တာတကယ်တော့နဝကမ္မဆိုတာဘာမှမဟုတ်ဘူးဆရာတော်ဒီအတိအတိဖြစ်သောကိစ္စတွေလုံနိုင်ရအတွက်လှူပါလေဆိုတာလို့ကိုကပြောတာဒါတွေကိုလည်းအကျွားလေးတွေလည်းမထည့်ရဘူးလေအတော်သေးတယ်အရင်တော့ဆိုရင်အဲ့ဒါရဲ့ပြင်ကွာ Facebook နဲ့တက်ဖို့ရင်းရတယ်တော့တော့ကွာအဲအကျင်ရသေးတာကိုကတော့ကိုကတော့ဗမာကတော့ကျွားတာပဲအဲ့ဒါဒါမျိုးတွေကမလုပ်ရဘူးလေအဲအဲ့ဒါသိပြီးတော့တတိပါရတယ်အဲ့ဒါအဲ့တော့အကျွားစိတ်ကလေးပါလာတဲ့အခါကျတော့ကိုလှူတဲ့အလှကမတန့်စင်တော့ဘူးဖြစ်သွားတာပေါ့အဲ့တော့ရတဲ့ရတဲ့တကုတူကအပြည့်မရဘူးပေါ့အဲ့တော့စေတနာလေးစိတ်ကလေးရအဲ့လောက်ကလေးကကိုညီကိုညောင်းကိုတင်ညာတော့နဲ့ညီကိုညောင်းစိတ်ကလေးနည်းနည်းလေးသဘောထားလေးပွဲဝနဲ့အင်းလာတဲ့အကျိုးကျေးဇူးကအများကြီးအဲ့ဒါလေးကျွန်တော်သတိထားရတော့ပေါ့အဲ့တော့အနာဝရဏဉာဏ်ဆိုတာကလေကျွန်တော်နာဝရဏဆိုနိဝရဏနေလာတာတာစီတာရအနာဆိုအတားစီမရှိဘူးကမြတ်စွာဘုရားတပည့်ရတဲ့ညာဝင်စားလိုက်ပြီဆိုရင်ဘယ်လောကကြီးဒီကုလောကဘယ်လူအချင်းဒီနေ့ဟာလာတရားလူရမယ်ဆိုရင်အဲ့ဒီကိုမြတ်စွာဘုရားကိုယ်တိုင်သွားပြီးတော့လုပ်တယ်တော့တပည့်ရတဲ့ညာအဲ့ဒီမှာအသုံးချဩအဲ့လိုနေအဲ့ဒါလေးကျွန်တော်ထိထားမယ်နောက်အဲ့ဒါနဲ့ပတ်သက်လို့ဆက်ပြီးတော့ဝိသီပိုင်းကပြီးကနေပြီဆိုတော့ကျွန်တော်ညမာလေးတွေကျွန်တော်ပြောရတော့ညမာဆိုတာကကျွန်တော်တို့ဟိုဥစားပေါ့စာနဲ့ရေးမယ်ဆိုလို့ရှိရင်ညမာလည်းရေးတယ်ချောညမာလည်းရေးတယ်အဲ့ဒါစီကံတတ်မှတ်ထားခြင်းပဲဒါဟာဒါဖြစ်ရင်ဒါဖြစ်ရမယ်ဆိုတာ
အဲ့ဒီနိယာမကိုနားတယ်လိုက်လို့ရှိရင်ကျွန်တော်ကလောကကြီးမှာဖန်ဆင်းရှင်ဝါဒဆိုတော့ကျွန်တော်လက်မခံတော့ဒါကိုသဘောပေါက်သွားပြီဆိုလို့ရှိရင်သူ့သဘောနဲ့သူ့ဆောင်ရင်ဒါ၄ဖြစ်တာပဲဆိုတော့ကျွန်တော်တိွားတဲ့အခါကျရင်ဒါအမြင်မှန်ကိုရတာပေါ့တမာဒိဋ္ဌိဆိုတာဘယ်ကနေစတာပါလဲဘာနိယာမတဲ့ဝိသီနဲ့ဆိုင်တဲ့နိယာမတွေက၃မျိုးရှိပါတယ်တဲ့အဲ့ဒါတွေကျွန်တော်သိရတော့မယ်ဝိပါကနိယမရဲ့ဇဝနနိယမဒရရဏနိယမစာရိဘာမှချက်နေတယ်ကျွန်တော်ကဒီမှာတီးပြီးသားပါစာတဏဟုဇောဒရာယုံဘုဝင်ဆိုတော့အဲဒီနိယမတွေကဇဝနရဲ့နောက်မှာလာတဲ့ဇဝနနိယမရှိတယ်ဒရာယုံနိယမရှိတယ်ဝိသီဝိပါကနိယမရှိတယ်ပါဝိပက်တိလေဒီပါစာတဏဟုဆိုတာပစ္စဒွါရဝေစင်စကုဝิญဉ္တံပဋိဆိုင်ဘာညာဆိုတာလေလေဝိပက်စိတ်လေဒီဝိပက်တိအာဟိကုဒလဝိပက်အကုဒလဝိပက်ဒါတွေကကျွန်တော်ကဒီအားဟိစိတ်မှာရှိတဲ့ဝိဘက်တွေမှုလို့သူတို့ကိုကျွန်တော်ဝိဘက်စိတ်လို့ခေါ်တာပေါ့ပြန်စားတော့ရဝိဇံကိုလည်းတကယ်တမ်းပြောမယ်ဆိုရင်ဝိဘက်စိတ်ပါပဲသူရဲ့အုပ်စုကစကုဝิญဉ္ဇဉ်နဲ့ဝိဘက်စိတ်ပဲဘာဖြစ်လို့လဲသူတို့ကဒီအားဟိစိတ်တွေအုပ်စုတွေမှာပါလို့လေစကုတို့သောတာတို့ကန္နာတို့ဆိုတာတွေကအားဟိစိတ်ဝိဘက်တွေတဲ့ဆိုဝိဘက်စိတ်ဝိဘက်စိတ်ဝိဘက်စိတ်တို့သွားကြတယ်အဲ့တော့ဇောတို့တရားယုံလို့ကြတော့ဝိဘက်ကအကျိုးပေါ့အဲ့တော့ဝိဘက်စိတ်တွေဖြစ်လာရင်ဘယ်လိုဝိဘက်စိတ်ဖြစ်ရင်ဘယ်လိုဝိဘက်အကျိုးဆိုတာလာကြတယ်အဲ့တော့ကျွန်တော်ကဒီမှာနည်းနည်းလေး definition လေးလို့သဘောပေါက်အောင်လုပ်မယ်။ဝိဘက်စိတ်နဲ့ဝိဘက်အကျိုး။ဝိဘက်စိတ်ဆိုတာကုသိုလ်အကုသိုလ်အကျိုးကိုဖြစ်စေသောအာဟိစိတ်တွေ။ဆိုတော့သဘောကအကုသိုလ်စိတ်တွေကိုလွတ်လိုက်လို့ရှိရင်အကုသိုလ်နဲ့ဆိုင်ရာအကျိုးပြီးတော့ဒီမှာကျွန်တော်ကလာတယ်။ဒီအာဟိအကုသလဝိဘက်မှာလာတယ်။ကုသိုလ်လုပ်တဲ့အခါကျရင်နှမျိုးရတဲ့အကျိုးကကုသိုလ်ကိုအပြည့်ရပြီဆိုရင်မဟာကုသိုလ်ရမယ်။အခုကလည်းစိတ်စေတနာလေးကအကြွားလေးတွေပါခြင်းနဲ့အဝါလေးတွေပါခြင်းနဲ့မာနာလေးတွေပါလာတဲ့ဆိုရင်ကုသိုလ်ကအပြည့်မရပဲနဲ့ဒီဘက်ကအာဟိတ်ကုသလဝိဘက်ကိုဝင်သွားတတ်တယ်။အကြောင်းကိုကျွန်တော်ကလှူရတန်းတဲ့အခါမှာလှူတတ်တန်းတော့စိတ်ကလေးကထားရတော့အဲ့ဒါကြောင့်ကျွန်တော်တို့ကဒီကုသိုလ်လုပ်ရင်ကောင်းတဲ့ကုသိုလ်ရတယ်တခါလေကုသိုလ်အပြည့်မရတာရှိတယ်။မကောင်းတာလို့တော့ဒါပဲသွားတယ်အာဟိကုဒလာဝိဘက်ပဲသွားတယ်ကျွန်တော်အာကုဒလာဝိဘက်ကိုပဲသွားတယ်အဲ့တော့ဒါလေးကိုကျွန်တော်သိထားတယ်ဆိုတော့ဘာကိုပြောရလဲဆိုလို့ရှိရင်ဝိဘက်စိတ်တရားတဲ့ကုသအကုသအချုပ်ဒါကြောင့်လူတွေဖြစ်လာပြီးမတူကြဘူးအချို့ကအတ္တမဝင်ကြောင်းလုပ်တယ်ဥပမာအားဖြင့်တချို့လူတွေရဲ့အတ္တမဝင်ကြောင်းဟာသူလှုပ်ရတဲ့ပတ်ဝန်းကျင်အလုပ်ကောင်ကြာအင်မတန်ကိုမလိုလားအပ်တဲ့အနိစ္စယုံတွေလေဥပမာအားဖြင့်ကျွန်တော်တို့လန်ဒန်မြို့မှာwater department ye ကျွန်တော်တို့အိမ်ကိုရေပေးနေတဲ့ department ကကျွန်တော် water authority ပေါ့အဲ့ဒီမှာ branch တွေရှိတယ်တချို့က laboratory မှာလာပြီးတော့ဒီရေတွေမှာပိုးတွေမွားတွေဘာတွေတန့်စနေတာစစ်တဲ့ဌာနရှိသလို main la ဌာန sewage မှာလုပ်တဲ့ inspector ရှိတယ်သူ့အလုပ်ကလေရန် London မြို့ရဲ့အောက်က main la သွားတဲ့ပိုက်ကိုနေတိုင်းသူကဆင့်နေရတာမလီသူ့အလုပ်ကိုမစင်စားရဘူးအနတ်အသက်ကတိတ်ဆိုးတာအဲ့တော့သူ့ရဲ့ပတ်ဝန်းကျင်ကသူကမဟုတ်တဲ့အနတ်အသက်နဲ့လုပ်နေတယ်ဆိုတာတဲ့နည်းအဖြစ်တော့သူပြီးခဲ့တဲ့ဘဝကသူလှုပ်လာခဲ့တဲ့ဟာတွေကအခုဘဝမှာလာပြီးတော့အကုသလဝိဘက်အကျိုးတွေသူရတယ်နေတိုင်းမမြင်ကျင်တဲ့မြေပတ်တွေမြင်ရတယ်အနမ်းမရှူကျင်တဲ့ဟာတွေသူရှူရတယ်ဟောဟိုတယောက်ကြီး florist ပန်းအမလေးသူကတခါတည်း amsterdam လာတဲ့ပန်းလေးတွေသူကတစ်ချိန်လုံးလှပတဲ့အနမ်းလေးနဲ့သူ့ရဲ့လုပ်ကမတူဘူးရဲဖြစ်တယ်ဆိုကြည့်အချို့ရဲကတော့သူကအဲ့ဒါကျွန်တော်စကော့တန်ရမှာသူကလေဆုံတော့ဖက်ကဟိုရဲကြတော့ရဲပဲ operation မှာသွားနေတယ် prison inspector လူဆိုးတွေမဒိန်းသမားတွေတကယ်အကျန်းတကအကျန်းလူတွေနဲ့ဆက်ဆံနေရတာပြောတယ်ဆိုတဲ့စကားကိုဆာအဲ့တော့သူကအခုတည်းကဝိပပါလာလို့ပေါ့ကျွန်တော်အဲ့လိုသိရတယောက်တယောက်မတူဆရာဝန်ဖြစ်တာတော့မှတချို့ဆရာဝန်တွေကတက်တောင့်တက်တာလေးနဲ့သူလုပ်ရတဲ့လို့တချို့ကျတော့တတော်ကိုဟောအနန်ဆော်လေးနဲ့လုပ်နေတယ် autopsy လုပ်တယ်ပတ်တော်လို့ဖြစ်စေချင်ဟာတယောက်တည်ပြီဆိုရင်ဘယ်ဌာနကတည်တည်အော်တိုဆီလုပ်ပြီဆိုရင် तू ကအရင်လောက်ရတာအာလူအသေးလေးခွဲရတယ်ကြည့်ရတယ် report တွေရရတယ်သူမှခေါင်းတွေကို report ကမှန်ရင်တရားစွဲခံရသေးတယ်အဲ့ဒါတွေရှိတော့အဲ့ဒီအကုဒလဝိဘက်ကုဒလဝိဘက်တွေဆိုတာကသူတို့ကပိုးကိုလုံးလုံးလာခဲ့တဲ့ဟာတွေအကျိုးတွေကဝိဘက်ဒါပေမဲ့အဲ့ဒီဝိဘက်ကနေခါပြန်ပြီးတော့အကျိုးပြန်ပြည့်သွားအကြောင်းတရားပြန်ပြည့်ပြီးအကျိုးပြန်ပြည့်တဲ့ခါကျတော့ဒီမှာကျွန်တော်တို့ကဒီမှာရလာတဲ့ဝိပဿနာတော့ဖြစ်လာတဲ့အကျိုးကြတော့ဇောရီတရားကြီးဖြစ်သွားတယ်လေအဲ့တော့ကျွန်တော်ပြောချင်တာဝိပဿနာကုသိုလ်အကုသိုလ်အကျိုးဖြစ်စင်တဲ့အာဟိစိတ်တွေရှိတယ်ဝိပဿနာအကျိုးဆိုတာကတော့ဇောနဲ့တရားယုံသူပြောတာပါတဲ့အဲ့တော့ဒါလေးနည်းနည်းလေးကျွန်တော်ရှင်းလိုက်ရင်ကျွန်တော်ဒီ break လေးခဏယူလို့ရတော့ဒါလေးရလေအဲ့တော့ကျွန်တော်တို့က
တန်တိရဏာဆိုတာကိုကျွန်တော်သိထားတယ်။ဇောနဲ့တရာယုံကိုပြောရမယ်ဆိုရင်တန်တိရဏာပါလို့မရဘူး။မပါလို့မရဘူး။အဲ့တော့တန်တိရဏာမှာနှစ်ခုရှိတယ်။ဥပိ္ပခတဟေကုတန်တိရဏာရှိတယ်။အဲ့ဒါအကုဒလဝိဘမှာလည်းရှိသလိုအဟိကုဒလဝိဘမှာလည်းရှိတယ်။ဥပိ္ပခတန်တိရဏာနှစ်ခုပါပါတယ်။ဘာလို့လဲ။ဒီဟာကတော့အကုဒလနဲ့ဒီဟာကုဒလနဲ့နောက်တစ်ခါသောမနတတဟေကုတန်တိရဏာဆိုတာရှိသေးတယ်။ကျွန်တော်သိထားမှာကပဋိသင်္တေစိတ်ကိုဖြစ်စေနိုင်တဲ့ဟာကဥပိ္ပခတဟေကုတန်တိရဏာစိတ်ကပဋိသင်္တေစိတ်ကိုဖြစ်စေတယ်နှစ်ဖက်စလုံးမှာသောမနတကတော့ဘယ်တော့မှပဋိသင်္တေစိတ်ကိုမဖြစ်ဘူးအဲ့ဒါလေးကတော့ကျွန်တော်ကြည့်ထားရမယ်လေမှတ်ထားရမှာပေါ့အဲ့တော့ကျွန်တော်တို့ကဒီမှာဥပိ္ပခတန်တိရဏစကဒီကိစ္စ၅ခုရှိတယ်သူကဘာလဲဆိုတော့ပဋိသင်္တေပြည့်တယ်ဆိုရင်ပဋိသင်္တေဘဝင်သုတိကစိတ်ကအတူတူပဲဆိုတော့ဒီ၃ခုရပါပြီပဋိသင်္တေဘဝင်သုတိနောက်တန်တိရဏကိစ္စကိုလည်းလုပ်တယ်အဲ့တော့နောက်ပြီးတော့ကျွန်တော်ကဆုံးဖြတ်တယ်နောက်တရားယုံကိစ္စကိုလုပ်တယ်တန်တိရဏဆိုဆုံးဖြတ်တာလေဒီမှာကျွန်တော်တို့အဲ့တော့ကျွန်တော်သိထားမှာကဥပိ္ပခတန်တိရဏရဲ့စိတ်ကြီး၅ခုရှိတယ်ဆိုတော့ကျွန်တော်သိထားအဲ့ဒါလေးကိုချက်ထားအဲ့တော့ဗာလဲဆိုလို့ရှိရင်ပဋိသင်္တေဘဝင်သုတိတန်တိရဏတရားရောတန်တိရဏအတိပြဆုံးဖြတ်တယ်ဆိုတော့ပြောတာသောမနတကြတော့နှစ်ကိစ္စပဲလုပ်တယ်တန်တိရဏနဲ့တရားယုံကိစ္စကိုပဲလုပ်ပါတယ်တဲ့ဒါကိုကျွန်တော်ကသိထားတယ်အဲ့တော့ကျွန်တော်တို့ဆိုဂျိုဆိုတာအကုဒလဝိပက်ကောင်းဂျိုဆိုတာအဟိကုဒလဝိပက်အဲ့ဒီမှာမှကျွန်တော်ကကျွန်တော်မဟာဝိပက်ကြတော့သူကအာကောင်းတော့သူဘလဝဝိပဲသူကတော့အာမကောင်းလို့ဒုဗလဝိပဲဒါရဲတော့ပါဠိအသုံးအနှုန်းလေးတွေပေါ့ဒါနောက်ကိုကကိုအဲဖိုင်းတဲ့သဘောပေါက်သွားကြမှာအဲ့တော့ကျွန်တော်တို့ကအခုဏိယမတွေမလာခင်အချီးလေးအဖြစ်ကျွန်တော်ကဏိယမ၃ခုရှိပါတယ်ဝိပါကဏိယမကျွန်တော်တို့ဇဝနဏိယမအဲဒရာဝဏိယမဒါလေးတွေကကျွန်တော်သိထားမယ်လေအဲ့တော့ဝဟာရအစမ်းလေးတွေလာမယ်ဝိပဲအမှန်ဇောမှန်ဒီမှာလေးတွေကျွန်တော်ကဒါတွေစိတ်ဝင်စားဒါဆံဝေးတွေမှာလည်းခဏခဏကျွန်တော်မေးတယ်အဲ့တော့ကျွန်တော်ဒီမှာခဏလေးတိပရိတ်ကြည့်မယ်ဒီပြီးတော့မှကျွန်တော်ဒုတိယပိုင်းဒါလေးဆက်ကြတာပေါ့နော်